အချင်းကသမဏဂတံအင်္ဂါ၈ပါးနှင့်ပြည့်စုံသောဥပောသထသီလအကြီးမှုဖြစ်သောဥပုသီလတော်မြတ်ကိုသ
ธรรมญาสามิจ้องขันมาอีอนุกังกัตตวะอสินตนาจิงโกอจ้องปิยติลันตระณกุณะติละโกเดชะเปตนาโรมุบะเมปันติเมพะยาตะบิโดรุอาเดชะเปตนาโรมุบะพะยาโลอะตระณกุณะติละโกต้องน่ะถ้ากะชื่อมาปี้เมติละปี้เมเสียรอชื่อโตต้องน่ะโกอะโกไอ้มาติละไข่ซ้อปิยะกะจะอะหันมันติต้องเสียมุโลนะโมตะตะสะกะร่อละอยู่เม นวตตะตะบวรโดราโดตะมะตะวุตตะตะนะกิสามิตะมะตะนะกิสามิโสภิ่ร่อปาณาติปาตะเวรามณีโสไล่ปี้ตั้วบิอามะบันติดิบ่รู้ดาใบแม้เอตโลแลตินจาแก่ผู้จีนบ่ရှိหูไล่หย่นแก่ผู้จีนแลบ่ရှိหูเออผู้อุเซ็งก็บามาบ่ပြောอะดิอามะบันติโสร่บะซู่บาอาคันติจาเนาะเออตรอก้องโนก็ปาลิโลต้องญาโดอะหันบันติโสภิอสฉีเดตระณกุณะทีละเปบาโลต้องโล อุเซนโนก็บาပြောอะไรဆိုတော့ยะมหาวดามิตันวดีทะเมนุปาลีโลตองโลตีละมัดโลปาลีโลเปลี่ยนပြောอ่ะนะปาลีโลဆိုတာအခုเมนุอยะสกานน้ําเลยအောင်ပြောတာဒါတော့တကယ်တော့มกฏสกาလို့ခေါ်တယ်มกฏีปาตะအဲ့ဒီสกาเนี่ยยะมหาวดามิตันวดีทะဆိုတာเมนุตระณกုံเนี่ยทีละขันอยู่สอบดีจริงงาโซเรอันใดไล่โซจาလို့ပြောတယ်အဲ့တော့มาเมนุก็บาเปลี่ยนပြောอ่ามาปันติเข้าใจมั้ย อามะบันติเอ้ยนอกก็บาพระยารู้บาอิศีพระรู้แท้เสียไม่รู้ไม่รู้เจ้าก็เปลี่ยนบันติဆိုတဲ့စကားလုံးကမြန်မာလိုဘာသာပြန်ရင်အရှင်ဖုရားလို့အဓိပ္ပာယ်ဆိုတယ်အာမဆိုတာဝန်ခံတယ်အဲ့တော့ပြည်စုံအောင်ပြန်ပြောရင်အာမဘန်တိဆိုတာစောစောကဥစဉ်ကယမဟာဝရမိတံဝရိထငါဆိုတဲ့အတိုင်းလိုက်ဆိုကြအာမဘန်တိလိုက်ဆိုပါမယ်အရှင်ဖုရားလို့အဓိပ္ပာယ်ပြည်စုံပါပြီလား အဲ့မဲ့ဘာဆိုလို့ဘာဆိုနေမှမသိတော့နောက်ကအာနာပါနာနဲ့ဘုန်းကြီးဆိုတော့ဘာအရှင်ဘုရားအာမဘန္တိဘာဤအရှင်ဘုရားလုပ်နေတာကိုဆိုတဲ့အာမဘန္တိကိုကိုနားမလဲဘူးဆိုတဲ့အဓိပ္ပာယ်မြောက်ဘူးလားမြောက်ပါဘူးကိုယ်တိုင်လက်ရှိဆရာကောင်းငါတိလာပေးတဲ့ကိုတော်ကပဲအာမဘန္တိကိုနားမလဲလို့မင်းတို့ကရိုင်းနေချိန်မှာဆိုလို့ဘာအရှင်ဘုရားပြန်ပြီးတော့ဘာသာပြန်ပေးနေရလလိုလိုဟမ်ဆရာလက်သိခါကြတ
်ပါဗျာဒီပြီးရင်လည်းမလို့ကျင်ရမယ်ကျင်ရမယ်နားလည်တယ်နော်မှန်ပါဗျာအဲ့တော့ယမဟာဝရမိတံဝရိသဆိုတာဘာပြောတာလဲအာမေနအရှင်ဘုရားဆိုတဲ့အတိုင်းငါဆိုတာတော့ငါပြောတာလीဒီတော့ပြန်ပြောရင်ရှင်ဘုရားပြန်ပြောမှာပေါ့ရှင်ယောဂီဝတ်စုံကြီးတွေလည်းခိုင်နေဘာမှမပြောတတ်လို့ဆိုတာငါပြောရင်အကုန်ကြီးကြိုက်ဆုံးတော့မင်းဘုန်းကြီးကပြောတာတော့ငါဆိုတဲ့အတိုင်းလိုက်ဆိုကြပါဦးဒီတော့ကြာဘလို့ပြန်ပြောလို့ဟေးဒါတိုင်းစုပိမမတိအင်တာတိုင်းစုပိမမတိနော်ဘယံမရာဘယုံဒုက္ခဝယုံဒုက္ခအုတ်ချမြပေါ့ကလေးကဝတ်တိုင်းကြီးငါပြောရမကောင်းရှိတော့မယ်အဲ့တော့ပြီးပြီးရောလုံးမလားသိချာလုံးမလားသိချာလုံးပါဗျာအဲ့တော့ယမဟောရမိတံဝရိဒ္ဓအာမာဆိုတဏီလဲဆိုတော့ကဘာရှင်ပြပါရင်ကိုပါကိုရဲ့ငါတော့မရဘူးငါလူဆိုးဖြစ်မှန်းနေနော်ယောယမဟာဝရမိဓမ္မရေဒ္ဓအာမေနယမဟာဝရမိဓမ္မရေဒ္ဓအာမေနအဲ့တော့ကျုပ်ကြိုက်လားဟုတ်ပါဘူးကျုပ်ကြိုက်ပြန်ရမလားဟုတ်ပါဘူးဟမ်ကျုပ်ကိုကြောက်လို့ပြန်ရမလားဟုတ်ပါဘူးဟမ်ဟုတ်ပါဘူးဒီလိုမိမနိုင်ငံကိုဘာလို့ပြန်ရမလဲမားတယ်လို့ပြန်ရမလားဘာလို့ပြန်ရမလဲမားတယ်ပြန်ရမလားတရားမဟုတ်ခင်ဥပမာတစ်ခုပေးဦးကျုပ်ကိုအမေကငယ်တုန်းကသူကြိုက်တာလို့ရင်အရိုက်ခံအခုဒီထဲမှာလည်းသူ့ရိုကြီးတွေပါပါတယ်နော်ခစ်တခစ်တဲ့ဆိုတော့တူမှာပါပဲထဲအောင်ရိုက်ပြီးအမေရမေးနေငါကြောက်တယ်လားတုံးကြောက်တယ်လားဟင်ဒီတော့ဘာကြောက်ကြလဲတုံးကြောက်တာတကယ်ကဘာကြောက်အော်ကြောက်ပါအမေကြောက်ဟုတ်လားဘယ်လိုအလောက်တင်လမ်းဆုံးနေလို့ဗမာပြည်တပြည်လုံးမတိုးတက်တာကိုယ်တော်လည်းလမ်းမပေါက်တဲ့ရွာမှာဘုန်းလည်းကောင်ကနေဒီနေ့တခါတကားလေးတရားလေးပြင်ပြင်ပုံပြီးဖြစ်သလိုနေနေကြတာအဲဒီဦးကြားမြက်ပေါက်ဖြစ်နေတာအဲဒါကြောင့်မှတ်တာနော်အဲ့တော့နေငါကြောက်သလားဒုတ်ကြောက်သလားမေးတော့သူ့မင်္ဂလာအဲ့ဒါ6တန်းကျောင်းသားပြန်ဖြေခဲ့တာခင်ဗျားလည်းကြောက်ဒုတ်လည်းကြောက်နော်အဲ့တော့အဲ့ဒီတကားကိုဖြေရှင်းဖို့အဖိုးကအဖိုးလုပ်တဲ့လူကနင်းကဘာကိစ္စနဲ့ဒီလိုပြောတာလဲဒါပြင်အမေရဲ့အကျုပ်ကိုဘာလို့ရိုက်ကြလဲလို့ပြောလိုက်။ဘာလို့ရိုက်လဲ
solo ya ya papá. Sí solo, hombre, ¿vale usted tú? ฮะไอ้จ๋าจ๋าลงดูอม้าลงดูบ่เนาะตูบ่จ๋าจ๋าลงดูบ่ลงเป็นน่ะลงดูอม้าลงดูย้ายตาอเมยละกานี่ย้ายบ่ล่ะย้ายบ่ล่ะงานนี่สิซูบ่ล่ะซูบ่ครับเอ้อกูอ่ะเมียอเมยเลยบ่จอกโดเลยบ่จอกโดเมียบ่ลงบ่นี่เฮาเดตาพี่อเมยจะจุบ่ลงย้ายโดลงจุบ่เมียเนี่ยม้านี่ลงย้ายตาบ่ไอ้นี่ม้ามาจอกตาลงอเมยบ่จอกโดเลยบ่จอกโด มะม้าอ๋องหนีบ่รู้อ๋อล่ะรู้ครับครับแต่มะม้าอ๋องหนีบ่หนีอ่ะมาดุ๊กจอกมะล่ะอเมจอกมะม้าอ๋องหนีบ่เนี่ยมาดุ๊กจอกมะล่ะอเมจอกมะเมจอกอ๋อเนี่ยมะม้าอ๋องหนีบ่ครับครับมะม้าอ๋องกูบ่ว่ากูเปลี่ยนเนาะมะม้าอ๋องหนีเห็นกูด้วยอายุสิมีสิใช่ครับครับแล้วมะม้าอ๋องหนีเลยสู่ล่ะอำมันเปลี่ยนเลยสู่ล่ะจุ๊กอัจฉัยล่ะอเมจัยล่ะ เอ๊ะมาใจบ่ผู้ชี้นี่เดี๋ยวล้ําเปี่ยวเลยเนาะอมันเตียะลงเห็นโคตรด้วยแล้วอโจมสิผู้ปะไว้เนี่ยด้วยแล้วอโจมไม่สิผู้ส่วนเองที่อมันลุกเสียจ้องอมันเตียะลงเห็นโคตรด้วยแล้วตําบ่สิมีสิใช่ครับล็อกด้วยบ่ใช่ครับเอ้อล็อกผู้อโจมผู้โคบัวผู้ตําบ่สิผู้อมันเตียะก็ลงมาบ่รู้จောက်ลงมาลุกเสียบ่รู้บ่รู้อัจฉัยมาเลยไล่เสียบ่รู้ อะคุณน่ะดีเปลี่ยนตัวแล้วเปลี่ยนลงตัวน่ะตู้เมนตะละไม่ใช่พูดโซ่แต่สกาขึ้นมาโซ่ตะกาเพิ่นมาโซ่นี่โน่เตือนทับไปแกบ่รู้เปลี่ยนมามาเลยโหลเปลี่ยนมาจ้อมาเลยโหลเออคุณโหลอามะบันดิน้องก็บาอาศีพะบาอี้ศีพะแท้โซ่นี่แกนี่โหลบามาไม่ตีหูบามาไม่ตัดหูโซ่แล้วอภิเษกตัวโกโกไรแล้วอาศีกวยเลยเสียรี่แล้วต้องไม่อยากจ้ะน้าเลยล่ะมามาเออคิดตัวโหลนี่จ้ะมะล่ะอกางทุ่งเปี่ยวจูซาอกางทุ่งเปี่ยวจูซาไ
်ရှိပါဘူးပါဘုရား ဟုတ်လား မှန်ပါဗျာ ဘုရားရွှေကြောက်မလား တော့အောင်ဆန်းစုကြည်ကြောက်ဘုရားမကြောက်ပါဘူး လူအောင်ကြောက်ဆိုတော့မင်းတို့လူမိုက်တာ မှန်ပါဗျာ မှန်ပါဗျာ ကြောက်တော့ ဘာလို့ကြောက်မှန်ပါဗျာ မှန်ပါဗျာ ကြောက်ပြောမှန်ပါဗျာ ဟုတ်ပြီ ဘုရားရွှေအကြိုက်လိုက်လို့မလား တော့အောင်ဆန်းစုကြည်အကြိုက်လိုက်လို့ဒီကတည်းကဘုရားတို့ကနာပြီးတယ်ဒီပါလို့အမှန်လို့မယ်ဘာလို့မယ်အမှန်လို့ပါဘုရားတို့သိဘူးရခင်ဗျာဘုရုပ်ကြိုက်လို့အမှန်ဖြစ်အောင်တို့ဟာအချိုးရှိအောင်ဟုတ်ပါဘူးသူတို့ဘာအကြိုက်လိုက်လို့နေရမလားအမှန်ဖြစ်အောင်ကြိုးစားရမလားကိုယ်လူကြောက်ဒီလူကြောက်ကြောက်နေရမှာလားမှားမှာကိုကြောက်မှာလားမှားပါဘူးအဲ့ဒီအမားကပဲကိုယ့်ကိုအကျိုးပေးမှာမှားပါဘူးရှင်းလားမှားပါဘူးအဲ့တော့ဘယ်သူမှမကြောက်နဲ့အကုသို့ဖြစ်မှာကြောက်ဘယ်သူအကြိုက်မှမလိုက်နဲ့ကိုယ့်ကိုဖြစ်အောင်လုပ်ခိုင်းပြီးတော့မှားပါဘူးဗျာသဘောပေါက်လားမှားပါဘူးဗျာဘုရားမဟာဝရမိတံဝရိထမှားပါဘူးဗျာနောက်ကဘာပါလိုက်ပေါ့ပိတ်တယ်ရဲ့ပဲသူ့ပါဘူးနားလည်နေနော်မှားပါဗျာနောက်လာအောင်ပဲတရဏဂုံပြီးပြီးတိတရဏကမ္မနံပရိပုံနံလို့လည်းမေးလိမ့်မယ်အဲ့ဒါဗာမေးတာတရဏဂုံ၃ပါးနဲ့ပြည့်စုံပြီလားလို့မေးတာဘယ်လိုပြန်ပြင်မလဲအာမဗန္တိဗန္တိအရှင်ဘုရားအာမပြည့်စုံပါပြီဘာသာပြန်လိုက်ရင်အာမဗန္တိဆိုတာပြည့်စုံပါပြီအရှင်ဘုရားနားလည်ပြီလားနောက်ဆုံးကြရင်အပမဒိနသံပါရိတာမပြောဘူးလားအဘိမာဒိနမမိမလို့မပေါ်စားသောတံပဇိညသတိတရားဖြင့်တံပါရိဒမင်းတို့စောင့်ထိန်ထားတဲ့တရဏဂုံသီလကိုကောင်းစွာလုံခြုံအောင်စောင့်ထိန်ကြဘယ်လိုပြန်ပြောမလဲအာမဗန္တိကောင်းစွာစောင့်ထိန်ပါမယ်အရှင်ဘုရားဗန္တိလို့ပြောတိုင်းပြောတိုင်းကိုယ်စိတ်ထဲကဘာလို့သိတာအရှင်ဘုရားရှင်းလားအဲဒီလိုနောက်ကလိုက်ယူပါလားပြန်စရာလိုသေးလားမလိုပါဘူးဗျာသဘောပေါက်ပြီနော်ပြန်ဆက်သွားမယ်ยะมหาวรามิธรรมริฐะธรรมริดอหุบวานะนะโมตัตตะภะคะวะโตอรหะโตสัมมาสัมพุทธัสสะdan dara
daranam gesami dhammam daranam gesami tangam daranam gesami Yudiyambi Bhagam Dharanam Gesami Yudiyambi Dhammam Dharanam Gesami Yudiyambi Dhammam Dharanam Gesami Yudiyambi Bhagam Dharanam Gesami Yudiyambi Dhammam Dharanam Gesami Yudiyambi Dhammam Dharanam Gesami Tatiyambi Bhagam Dharanam Gesami Tatiyambi Dhammam Dharanam Gesami Tatiyambi Gangam Dharanam Gesami Tatiyambi Bhagam Dharanam Gesami Tatiyambi Dhammam Dharanam Gesami Tatiyambi Dhammam Dharanam Gesami Tidharana Gamanam Paripongnam Amabhani Panadi Bada Viramani Dekabadan Samadhi Yami Panadi Bada Viramani Dekabadan Samadhi Yami Adena Dana Viramani Dekabadan Samadhi Yami Adena Dana Viramani Abhyamma Sariya Viramani Dekabhadan Samadhiyami Abhyamma Sariya Viramani Dekabhadan Samadhiyami Mudhavada Viramani Dekabhadan Samadhiyami Mudhavada Viramani Dekabhadan Samadhiyami Turamiraya Mizabhamma Dathana Viramani Dekabhadan Samadhiyami Turamiraya Mizabhamma Dathana Viramani Dekabhadan Samadhiyami Vikala Bhojana Viramani Dekabhadan Samadhiyami Vikala Bhojana Viramani Dekabhadan Samadhiyami Nissa, Nissa, Gita, Gita, Vadita, Vadita, Viduka, Viduka, Dadana, Dadana, Malaganda, Malaganda, Vilebana, Vilebana, Dharana, Dharana, Mandana, Mandana, Vibhudana, Dhana, Viramani, Dekabhadan, Samadhiyami, Vibhudana, Dhana, Viramani, Dekabhadan, Ausadayana Mahadayana Viramani Dekabhadan Samadhiyami Ausadayana Mahadayana Viramani Dekabhadan Samadhiyami Sivitam Sivitam Sazamanobi Sazamanobi Dekabhadan Na sazami, na sazami, idame bonya, idame bonya, adawakaya, adawakaya, wahang hodu, wahang hodu, imam bonya bagam, imam bonya bagam, babadadanam, babadadanam, dima, dima, didarani nada jinga damanagadam, ubogata paramata dilam, Tadugam gadawa dhammam abhamadina sampadita Amabhani Palitha Dhamubha Sawani Bhani Deh Sura Ima Mogu Pea Sakhani Bhani Shiva Shiva Omya อ๋อที่เนี่ยที่เนี่ยไม่ที่เนี่ยไม่ใช่แล้วเดี๋ยวมาเนี่ยสักครั้งวันมุลันหรือว่าป่าป่าเลยไม่เอาอะไรเยอะไปเลยป่าเองมุลันอภิญญาแล้วมาเลยไม่เอาอะไรเยอะไปเลยยาเรดูดีสกุบก็มียาเรดูงบดูไทยนี่ก็เนาะที่สุดเจ้ามุกเสียรพิจารณ์เนี่ยเราบูโซโตอภิอารมุลันอภิญญาสามุลีนี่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 ยุสุบูโซใจอ๋อมุลันเนี่ย Deva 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 Deva
ကျောင်းရောက်လာကြတော့ယောဂီသူတော်စင်များအလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်စွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစီပဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ရှင်နေသာသနာတော်နှစ်2559ခု နောင်တုံးရခုနှစ်ဆက်ဘုဂုနောင်တကူလာပြီကျော်ဆက်သုံးရခရစ်နှစ်2018ခုနှစ်လေးလပိုင်းဆက်သုံးရနေ့မဟာသင်္ကြန်အကျိုးနေ့ညကျေးဇူးတော်ရှင်အေကမဘာနိတမုဂုဆရာတော်ဘုရားကြီးဤတရားဌာနဧဝရီတိုင်းမဟုတ်ပင်ခရိုင်ပန်းတနော်မြို့နယ်ရေပေါ်ကြီးကြီးရွာအုပ်စု ကလမကြောင်ကြီးရွာဒုက္ခကဝေတိဘုန်းတော်ကြီးကြောင်းဝင်အတွင်ရှိဓမ္မပူဇနီယနေရာဌာနနိုင်ဗန္ဒနောင်မြို့နယ်ကောသကံတွင်တရင်သုံးနေထိုင်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာနွယ်ဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဦးထိန်ပန်စင်လျက် ဒုက္ခကဝေတိဘုန်းတော်ကြီးကြောင်းတိုင်ဆရာတော်ပြည်ကြီးနေ့တကွာရွာမိရွာဖလူကြီးမင်းများအားအမှုထားရွေးစင်ရင်ကျင်းပပြုလို့အပ်သောစုပေါင်းသိက္ခာထယဟန်ခံရှင်ပြုအလူတော်မင်္ဂလာအထိမ်မဓမ္မပူဇနီယအခါကာလတတိယညာ တရားတော်နာကြွယောက်လာကြသောယောဂီသူတော်စင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤရမ်းမာခြင်းပြည့်စုံစွာနှင့်ဘုရားတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစေနားလဲအတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ်းအောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ဖြေဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်မှန်ပါဗျာသစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကုသယံဘူးဉာဏ်တော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အား သစ္စာယေအမြိုက်စီတော်တို့ကိုတိုက်ကြွတော်မူ၏ထသောမဟာကရုဏာတော်ရှင်ဘုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ခုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက် အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2561ခုနှစ်တိုင်တိုင်အကျိုးရှိတည်တဲ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ်းဆောင်ရှောက်တော်မူလာကြကုန်သော သံဃံသံဃာတော်မြတ်အပေါင်းတို့၏ဂုံတော်ကျေးဇူးတော်နှင့်၎င်းဦးဇင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လဲနာကြသိရှိနိုင်အောင်ယောဂီအပေါင်းတို့ရောကောင်းတို့အားလည်းယခုကဲ့သို့တပန်းပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်ဤပေးလမ်းများတွင်သင်ဆုံးမပြီးတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သော ဝိသဖခင်ကျေးဇူးရှင်နှင့်ဝိသမိခင်ကျေးဇူးရှင်ကြီးတို့၏ဂုဏ်ကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အေကမဟာပန္တိတဘုဂုတ်ဆရာတော်ဘုရားကြီး၏တိလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအခြင်း၎င်းကျေးဇူးဆတ်သောအခြင်း၎င်းဘုရင်ဤမျက်မှောက်သို့ယနေ့တရားနာကြွယောက်လာကြသော တန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပူဇနီယဓမ္မဒါနကောင်းမှု
နိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်သာဓုသာဓုသာဓုကေဝဇိတ္တရောကောင်းတို့တို့တရားဟောတရားနာတရားအလှူတော်မစခင်တရားပိုင်ရှင်ဖြစ်တော်မူသောရသော်ဘုရားရှင်ကိုရောမြတ်ကြီးအားပူဇော်တော်အားဖြင့်ဦးစိန်ကကိင္ကာဝါလူသဲသူမကဖွင့်တော်မူသောကြသောဘုရားရှင်တိုင်းဘုရားရှင်တိုင်းဆုံးမခဲ့တဲ့အဆုံးအမဩဝါဒပါတိမောက်ဒေသနာတော်ဖြင့်ပူဇော်မယ်ဘုရားကတော်မှာအလုံးကလက်ဝှီးအာယုံပြုပြီးတော့ငါတို့သည်ဘုရားရှင်တိုင်းဘုရားရှင်တိုင်းဆုံးမခဲ့တဲ့အဆုံးအမဩဝါဒပါတိမောက်ဒေသနာတော်ကိုငါတို့နားနဲ့ဆက်ဆက်ကြားနာပူဇော်ခွင့်ရနေပြီလို့ဒီလိုနှလုံးသွင်းပြီးတော့နာယူပူဇော်ကြရအောင်နမောတတ္တဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသဗ္ဗဘာပတ္တအကရဏံကုသလသဥပသမ္ပဒာသစိတ်တပရိယောဓပနံဣဒံဗုဒ္ဓနာသာသနံခန္တီပရမံတပောတိတေခာနိဗ္ဗာနံပရမံဝရန္တိဗုဒ္ဓံနဟိပပစီတောပရူပဂါတိနသမနောဟောတိပရံဝိဟိထယံတောအနုပဝါတောအနုပဂါတောပါတိမောက္ခိသသံဝရောမတေညုတာသဗတ္တသမိံပန္တိသဒယနာတနံအတိစိတ်ေသအာယောဂောဣတံဗုဒ္ဓနာသာသနံသဗ္ဗပပတ္တအလုံးစုံသောအကုသိုလ်ကိုယံအကရဏံအကျင်မပြုခြင်းခြင်းသည်၎င်းကုသလသကုသိုလ်ကိုယာဥပသံပဒံအကျင့်ပြည့်စုံစေခြင်းသည်၎င်းယံသစိတ်တပရိယောဓပနံအကျင့်မိမိစိတ်ကိုဖြူစင်စေခြင်းသည်၎င်းအတိရှိဣဒံဤအဆုံးမအပေါင်းတို့သည်ဗုဒ္ဓနံပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တို့၏သာသနံကြီးစွာသောအဆုံးအမတော်သည်တိတိတ်ခာသီခံခြင်းဟုဆိုအပ်သောခန္တီခန္တီသီခံခြင်းခန္တီသည်ပရမံမြတ်သောတပောအကျင့်သည်နိဗ္ဗာနံကိလေသာမငြိမ်းအေးခြင်းနိဗ္ဗာန်ကိုပရမံမြတ်၏ဟု၍ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရန္တိခေါ်တော်မူကြကုန်၏ပရုပဂါတိသူတစ်ပါးအသက်ကိုတပ်ဖြတ်လေရှိတော်သူသည်ပပ္ပစီတော်ယဟန်မည်သည်ဝံမြတ်သောအကျင့်ကိုကျင့်သုံးတော်သူသည်နဟိဟောတိစင်စစ်မဖြစ်ဗရန္သူတစ်ပါးကိုဝိဟိထယံတော်ကိုယ်စိတ်ပင်မှန်အောင်ညင်မှန်နှိမ့်ဆက်လေရှိတော်သူသည်တမနောဗုဒ္ဓဤတပိသာသာဝကမြည်သည်ဝါစိတ်နှလုံးငြိမ့်အေးချမ်းသာသူသည်နဟောတိမဖြစ်အနုပဝါတော်မဆွဆွဲမကဲ့ရဲ့ခြင်းသည်၎င်းအနုပဂါတော်မညင်းဆဲမနှိမ့်ဆက်ခြင်းသည်တော်ကာယဝစီမနောသုံးလီသောသီလတို့၌သံဝရောစကောင်းစွာစောင့်စည်းခြင်းသည်၎င်းဗတ္တသမိန်ဆွမ်းဘောစီဤမတ္တိညုတာစအတိုင်းရှိကိုတိတိဤအဖြစ်သည်၎င်းပန္တင်စသယနာတနံစိတ်ငြိယဖြစ်သောနေရာကြောင်း၌နေခြင်းသည်၎င်းအတိစိတ်တည်းစိတ်ကိုအစိုးရခြင်းတည်းဟူသောအတိစိတ်တာသိခာပရ၌အာယောဂောသလုံးလပြုခြင်းသည်၎င်း
အထီရှိဤဣဒံဤအဆုံးမပေါင်းတို့ကိုဗုဒ္ဓံံပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်သာသနံကောင်းစွာမသွေဟောကြားဆုံးမတော်မူခဲ့ကြပါ၏ကုန်သတည်အဲဒီတော့ဒီနေ့ဓာတိယောကကလမကြောင်ရောဟုတ်လားမှန်ပါဗျာသူရောသူရောသားတွေစုပေါင်းပြီးတော့ဘာလုပ်ကြလဲ။ရာဘောဒီတော့ပါပါ။ဒီမှာသိခာထတ်တဲ့ယဟန်ဇံနဲ့ရှင်ပြုတဲ့အလူတော်မင်္ဂလာနဲ့ဟုတ်လား။မှန်ပါပါဗျာ။အဲဘာလုပ်တာ။လူသားပါဗျာအလူတော်ပါ။လူလား။မှန်ပါဗျာ။ဘာလုပ်ဖို့လူလား။လူသားဖို့လူလား။ယဟန်ခံနဲ့ရှင်ပြုတယ်ဆိုတာပါအဓိပ္ပာယ်ဘယ်လိုပြောဆိုလို့ရှိကြလဲအေးဖြစ်ပါဓမ္မယုတ်ဒကာယုတ်နော်ညာသောအဖြစ်ယဟန်ကရှင်ပြုမင်္ဂလာသိက္ခာထမင်္ဂလာပြုကြတဲ့အခါမှာသုံးနှုံးနဲ့ဝေါ်ဟာရကသာသနာအမွေခံတဲ့ကွေးလို့မသုံးလားသုံးပါရဲ့ခင်ဗျာရဟန်းခံတယ်ဆိုတာသာသနာအမွေခံတာရှင်ပြုတယ်နော်ကိုသာသမီးကိုယဉ်လိုက်ဖြစ်တဲ့သာသူတစ်ပါးယဉ်လိုက်သာသမီးကိုရှင်ပြုပေးတယ်ဆိုတာဘာလို့တာသာသနာအမွေခံအဲ့ဒီမှာဦးဇင်းကဒီကစပြီးပြောခြင်းလို့ဒီနေ့ညတရားပွဲမှာပြောစရာကိစ္စနှစ်ခုတစ်ခုကဒီရဟန်းရှင်ပြုနဲ့ပတ်သက်တဲ့အကြောင်းညာနောက်တစ်ခုကတော့အခုသတော်ကောင်းတို့ကြုံတွေ့နေရတဲ့မဟာသင်္ချာပေါ့နော်တကြံဆိုတော့တကြံကြပြီးရင်နေ့တည်းကူတော့ဟုတ်ကဲ့လားဟုတ်ပါဗျာအဲ့တော့နေဟောင်းကုံကြီးနှစ်သက်ကူးချင်းနဲ့ပတ်သက်တဲ့ကိစ္စအဲ့တော့ဒီကိစ္စနှစ်ခုကိုဒီနေ့ညခေါ်ကြနာကြဟုတ်ပါဗျာဟုတ်ပါဗျာအဲ့တော့ရှင်းဥစွာသာသနာအမွေခံခြင်းသာသနာဆိုတာဘာလဲဘုရားဆုံးမမြတ်စွာဘုရားရဲ့ဆုံးမပါဗျာအဆုံးမကိုသာသနာလို့ခေါ်တယ်အဲ့တော့သာသနာအမွေခံတယ်ဆိုတာဘာလို့ရောမြတ်စွာဘုရားရဲ့အဆုံးအမအမွေတွေကိုခံယူရအဲ့တော့အမွေခံတရားဘယ်နှပါးရှိဒီလိုလုံးတော့လုံးနေကြတာပဲဖြေဆိုရင်ဘာမှမဖြေတတ်တော့မြတ်စွာဘုရားရဲ့အဆုံးအမသာသနာဘယ်နှရရှိအဲ့ဒါကြဖြေတတ်တယ်သာသနာဘယ်နှရလဲဘာလဲလဲဒီရီယာသာသနာဒီပတ်ဒီသာသနာပရိဝေဒသာသနာပါဘုရားအဲ့ဒီမှာအလုံးမှတ်ထားပါဦးဇင်းနားလည်ပြီးသားကဒီနေ့မြန်မာနိုင်ငံအဝမ်းမှာသာသနာအမွေခံကိစ္စတွေလုပ်တော့လုပ်နေကြဒါပေမဲ့ခန္ဓာနာနာသိတဲ့လူနဲ့မသိတဲ့လူဘယ်လိမ့်ကများသိတဲ့လူကများပါဗျာဒီလိုသာသနာကတချို့တွေကပြောတယ်ဟိုလူမျိုးကလာဖြစ်မှဒီလူမျိုးကဖြစ်လာဖြစ်မှဟိုတိုင်းကြီးကဖြစ်မှဒီတိုင်းကြီးကဖြစ်မှသူတို့မသိလို့ကြီးကျယ်ပြီးရှောက်ပြောနေတယ်ဖြစ်စရာကိုမလိုဘူးပြည့်နေပြီလားနေလို့ယင်ထဲမှာအခုမင်းနေတဲ့အသည့်တရားတွေပြန်မဖြေနိုင်ဘူးဆိုကြတဲ့နေလို့ယင်ထဲမှာသာသနာမရှိတော့ဘောပေါက်လားအဲ့တော့ဒီအခြေခံတွေမသိဘဲနဲ့ဗုဒ္ဓဘာသာကိုးကွယ်သူအစ်စ်မှဖြစ်နိုင်မှာကျေနပ်ပါဗျာအဲ့တော့စည်ရင်မရှိတာဘုရားဘာသာမရှိတော့ဖြစ်နေအဲ့တော့အမွေခံတော့မယ်ဆိုတော့သာသနာအမွေကဘာတွေရှိကြလဲဘာတွေခံစရာရှိကြလဲဆိုတော့မြတ်စွာဘုရားရဲ့အဆုံးအမသာသနာ၃ရပ်ဘာလဲလို့မေးရင်သီလသာသနာရဲ့
တမာရိကာရဏယေပညာကာရဏယေဆိုပြီးတော့ဆုံးမဗနေရရှိဆုံးရပါဗျာမှန်ပါသာသနာ၃ရက်လို့ပြောရင်ဒီ၃ပါးကိုပြောရသီလတမာရိပညာပြန်ပြောသီလတမာရိပညာအဲ့တော့အမွေခံတဲ့အမွေခံတဲ့ဆိုတာဘာလို့အမွေခံရမှာလဲလို့မေးရင်သီလတမာရိပညာရှင်းပြလိုက်တယ်ရှင်သာမဏေရဲ့သီလရှင်သာမဏေရဲ့သမာဓိရှင်သာမဏေရဲ့ပညာကိုခံယူတာသရုံးတုံးပြီးသင်္ကန်းပတ်လိုက်တာကိုပြောတာပုံနားလဲလားသရုံးတုံးပြီးသင်္ကန်းပတ်တာကအသွင်ပြောင်းတာအသွင်ပြောင်းပြီးတော့ဒီအဖြစ်ပပလာရင်ဒီပုဂ္ဂိုလ်ရှင်းဖြစ်မလားမဖြစ်ပါဘူးယဟန်ဖြစ်မလားမဖြစ်ပါဘူးယဟန်ဆိုရင်ယဟန်ရဲ့သီလယဟန်ရဲ့သမာဓိယဟန်ရဲ့ပညာကိုဒကြံတွင်သင်္ကန်းဝတ်လိုက်ကြတော့ကိုရင်လေးတွေဝတ်လိုက်ကြတယ်ဆိုတော့ဒီကိုရင်တွေလူဆော့လူတွေရေဆော့သလိုဆော့လို့ရသေးလားမရပါဘူးလူချင်းလူချင်းဝတ်တွေတိုင်းနေလို့မရပါဘူးဆုံးခံရင်လည်းဆုံးခံရမယ်ဆုံးစားရင်လည်းဆုံးစားရမယ်ပြည့်စုံခနာဆင်ခြင်တိုင်းဆင်ခြင်ရမယ်ဟုတ်ကလားမှန်ပါဗျာသူရှင်သာမဏေမှာရှင်ချင်းဝတ်အတွက်ရှင်သီလတွေမရှိဘူးလားရှိပါဗျာအဲ့တော့ရှင်သမာဓိအတွက်ရှင်ကိုရင်အိန္ဒြေနဲ့အညီနေထိုင်နိုင်ဖို့လိုအပ်မလို့ပါလိုပါပါဗျာထိုနည်းဆိုရမယ်ကိုသတော်အောင်တို့လူတွေအနေနဲ့အဲလိုဘာဘာသာခံယူထားလားဘုရားဘာသာဖြစ်ခံယူထားရင်ခင်ဗျားတို့ရောဘယ်အမွေတွေရအောင်ယူရလူပီသတဲ့လူချင်းဖို့ရသော်ဗျာသီလပြောခဲ့မပြောခဲ့ပြောပါပါဗျာလူမှန်ရင်အ ਨੇ ဆုံးဘယ်နှပါးသီလလုံအောင်ပါပါဗျာငါးပါးသီလမှမလုံရင်လူမဖြစ်သေးဘူးသာမလားပါပါလေဘုရားတို့လမ်းမှာလူစိတ်ပြောင်းနေတာတွေအများကြီးတွေ့ရဟင်မူယူနေတဲ့ဘူးဆိုပြီးတော့အာရပါရနော်ကြံကြီးတွေနဲ့နေဟောင်းကအညစ်ကြေးတွေဆေးနေတဲ့မင်္ဂလာကုန်းပဲဆိုပြီးတော့ยีนี่ตะเปียงเปียงเป็ดลูกอ่ะดองชาซ้ายออกมูเออตีลาเป็ดนี่สุกระไอ้กองนี่หลูลุบยอลุไม่ยอมไม่ยอมหรอกยีนล่ะครับเออนิดเสกูตัวละล่ะหลูบัวเป็ดตัวละล่ะหลูบัวครับเออนี่มาทันจ้ะยีนเนาะครับหลุมันเย็นลุตีลาชื่ออ่ะလူသမารိရှိရဟောသမာရိဆိုတာလူဆောင်ထိန်အပ်တဲ့သီလကိုဘဝတသက်တာလို့မကျိုးမပေါ့မပြောင်းမကြအောင်လူကျင့်ဝတ်တိုင်းဆောင်ထိန်ဖို့လိုအပ်မလိုအပ်လိုအပ်ပါဘုရားလူအိန္ဒြေရှိဖို့လိုအပ်မလိုအပ်လိုအပ်ပါဘုရားဝိရိယကြောင့်လို့စားခြင်းနဲ့ရှင်ဝင်စားအိတ်ခြင်းနဲ့ရှင်ချိုးအိတ်ဒီလိုနေလို့မရဘူးဘုရားအိတ်ချိန်တန်မှအေးပါဘုရားစားတဲ့နဲ့အရာမှစားပါဘုရားစားတဲ့နေရာမှစားပါဟောတော်ပါလားလုတ်တဲ့အလုတ်ကိုမှမလုတ်တဲ့အလုတ်ကိုမလုတ်ပါဘူးခုနကခင်ဗျားတို့သင်ပေးခဲ့တာအဲ့ဒါပဲဟိုလူကြောက်လို့ဒီလူကြောက်လို့ရှောင်ရမှာလားမလုတ်တဲ့လို့ရှောင်ရမှာလားမလုတ်ပါဘူးဟိုလူအကျိုက်ဒီလူအကျိုက်လို့ရမှာလားလုတ်တဲ့နာကိုလို့ရမှာလားမလုတ်ပါဘူးအဲ့ဒါမှသာအဲ့ဒီအဖြေကိုခင်ဗျားတို့မြဲမြဲမကင်နိုင်သေးသေး၍ခင်ဗျားတို့ဘဝတွေလည်းခင်ဗျားတို့မထူထောင်နိုင်ဘူးခင်ဗျားတို့တိုက်ကြည့်လဲဘယံမလာပဲဖြစ်နေဦးမှာပဲဟုတ်ပါဘူးမှန်ပါဗျာတို့ခင်ဗျားတို့ဘလောက်တော့မှနေနေသိတော့ပါလေမြန်မာနိုင်ငံကြီးကအောင်မြင်နေတဲ့တိုင်းပြည်လားကြာရှုံးနေတဲ့တိုင်းပြည်လားကြာရှုံးနေတဲ့တိုင်းပြည်လားကြာရှုံးနေတာမှဗယံဗရာအုတ်ချမြေပေါက်စလီကဝနော်ရောင်းနေရောက်နေတဲ့တိုင်းပြည်ဒါပြန်ဆယ်ဖို့ဆိုရင်လုတ်တင်တာကိုမလုတ်တင်တာကိုမလုတ်တင်တာကိုဖယ်ရှားနိုင်အောင်ရှင်းသားရမယ်လုတ်တင်တာကိုလုတ်နိုင်အောင်လုတ်နိုင်မှခင်ဗျားတို့သာသနာရောခင်ဗျားတို့နိုင်ငံရောပြင်လို့ရပါပါဗျာရှင်းပါရှင်းပါခင်ဗျာအဲ့ဒီတွဲပညာရှိဖို့လိုအပ်လို့ပါ။လိုပါပါဗျာ။ပညာမရှိတော့ခိုလို့ကြောက်လို့ဒီလို့ကြောက်လို့ခိုလို့အကြိုက်ဒီလို့အကြိုက်နဲ့အချိန်ကုန်ပြီလား။ကျင်းသားလား။လိုပါပါဗျာ။အဲ့တော့ကြောက်လို့ရှောင်ရမှာလားမလုတ်တဲ့လို့ရှောင်ရမှာ။မလုတ်တဲ့လို့ရှောင်ရမှာဗျာ။အကြိုက်လိုက်ရမှာလားလုတ်တင်တာကိုလုတ်ရမှာလား။လုတ်တင်တာကိုလုတ်ရမှာဗျာ။ကျင်းသားပြီနော်။ကျင်းသားပါ။အဲ့တော့အခုခင်ဗျားတို့သာသနာအမွေခံရင်ရအောင်ယူရမှာပါလေ။ပညာပါရီပညာအဲ့ဒီသီလသမารိပညာကိုဘယ်လိုယူမလဲအမွေဘယ်လိုခံယူရမလဲအမွေခံရမှာသီလသမารိပညာသိသွားပြီ
ဘယ်လိုခံလဲဘွေခံနေရပါဟုတ်ကဲ့တောင်းပေးရပါပါဗျာအားရောက်ခင်ဗျာကျန်တော့လားမွေးခံမယ်လို့ထား online ကိုလည်းပြီးရောလားလာဆက်ဆက်ကြီးနဲ့အမွေခံကြီးအမွေခံပွဲကြပါဆိုတာနဲ့ပြီးရောလားပြီးပါဘူးခင်ဗျာဒီတဲ့ရင်းပြီးတဲ့သကလုံးပြောရင်ဇလုံးတုံးသင်္ကန်းပတ်လိုက်တဲ့နဲ့အမွေခံဖြစ်သွားရောလားပြီးပါဘူးခင်ဗျာမွေးခံနီးသိဖို့လိုအပ်မလိုအပ်လိုအပ်ပါခင်ဗျာအဲ့ဒီတော့အများတို့မေးနေလဲကြားနေမှာကျုံလက်ပြန်မှာမဟုတ်ဘူးအဲ့တော့ပြန်အောင်လို့ပြောဦးမှာဖြစ်နော်အမွေခံနဲ့နီးသာသနာအမွေကိုဘယ်လိုခံယူကြမလဲသာသနာကိုထိမ့်သိမ့်မဲ့စောင့်ရှောက်မဲ့ကာကွယ်မဲ့လက်သီးလက်မောင်းတမ်းပြီးအော်နေအဲ့အော်ရလို့ကြောသားအမွေဘလို့ခံလဲဆိုအားမျိုးရအဲ့တော့သာသနာကိုတကယ်ကာကွယ်စောင့်ရှောက်ခြင်းနဲ့သာသနာအမွေခံခြင်းနဲ့ဆိုတိပရိယတ်တိသာသနာမာရလေပရိယတ်တိသာသနာပရိယတ်တိသာသနာမြတ်စွာဘုရားကြီးအဆုံးမသီလသမာဓိပညာတရားတို့ကိုပရိယတ်တိသိအောင်ပြုခြင်းမာရလေပရိယတ်ဆိုတာဘာလို့လဲ။ကျောင်းနေသွားပြီးသိလို့ပဲသိသိ။မေးလို့ဉာဏ်လို့ပဲသိသိ။အခုလို့တရားနာလို့ပဲသိသိ။ကိုယ့်အကူစာဖတ်လို့ပဲသိသိ။သိဖို့အရေးကြီးတယ်။ရှင်းလား။ကျောင်းတက်ဖူးမှသိတာဘူး။ကျောင်းတိုင်ကျောင်းတက်တိုင်လည်းသိတာဘူး။ကျောင်းအစင်းဝဲလက်မတိတ်ကြိုင်လာပြီမသိတဲ့လူတွေတပုံကြီးပဲအဲပရိယပရိယဆိုတာဘာလို့တာသိအောင်လုပ်ရမယ်လုပ်ပြန်ပြီစာသင်တာခါအော်လို့ရှိတယ်ဟမ်စာသင်ရုံတက်တဲ့နဲ့သိသလားမသိဘူးစာလည်းသိအောင်သင်မှသိတာအတန်းအောင်သင်ရင်ဘာသာမသိမှာဘူးနားလည်လားသဘောပေါက်သလားသာသာကစားစားအော်နေပြီးတော့အဲ့ဒီသမားတွေပဲအခုကိုယ်ကားလို့နေတာကန့်ကန့်မလုပ်သင့်တဲ့အလုပ်တွေလုပ်နေအဲ့ဒီသာသမားတွေစာသင်တာဘာရဖို့ပညာရဖို့စာသင်တာဘာရဖို့ပညာရဖို့ဆိုရင်သင်လို့ပဲတတ်တတ်ကြည့်လို့ပဲတတ်တတ်မေးလို့ပဲတတ်တတ်နားလို့ပဲတတ်တတ်အရင်ကြည့်ရတတ်ပါဦးရှင်းလားဘယ်ကျောင်းတက်ဘူးမှဘယ်ဘွဲ့ရမှပညာတတ်လို့တတ်မှတ်တာအဲ့ဒီလိုနားလည်းမင်းလုံးတိုက်ပြီးမှာပဲရှိဘောပါပါပါတယ်ဒီရည်ရည်နဲ့လားပါပါပရိယတ်ဆိုတာဘာလဲတိအောင်လို့ဆိုတာပြောပြောပရိယတ်ဆိုတာတိအောင်လို့ဆိုတာပါဗျာဉာဏ်နာတာလည်းတိအောင်လို့တာမဟုတ်လားဟုတ်ပါပါဗျာအခုခင်ဗျားတို့ဒါသာသနာအမွေခံနေကြပါပဲပါပါဗျာရှင်းလားရှင်းပါပါဗျာသဘောပေါက်လားပါပါဗျာစာဖတ်လို့ဘုရားကိုစာဖတ်ပြီးသိရောမသိနိုင်ဘူးလားသိနိုင်ပါဗျာဘုရားဖတ်ပြီးကြောက်တဲ့ဘုမမဟုတ်ဘူးသင်လို့ဝဲတတ်တတ်ဖတ်လို့ဝဲတတ်တတ်မေးလို့ဝဲတတ်တတ်အရေးကြီးတာသိသွားဖို့ပရိယတ်ဒီရှင်းနော်ရှင်းပါတယ်ခင်ဗျာတိပြီပါတော့ရှင်းပါပါပရိပတ်ဒီသာသနာသာသနာမြတ်စွာဘုရားကြီးအဆုံးမသီလသမာဓိပညာတရားတို့ကိုပရိပတ်ဒီရှင်းရင်မလို့ဘူးရှင်းပါပါခင်ဗျာတိပြီရှင်းပါပါခင်ဗျာဘယ်လိုရှင်းတော့လေတသန်နဲ့ပေါ်လာအာမတ်တာနာနာတိအောင်မလေးလာတယ်ဒီမျိုးလုံးလေးနဲ့ပြုတယ်လေကတနာစရာနော်ကိုနေလို့ဖြေရအောင်လားလမ်းကြောင်းပြမှုသားပြောတာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာဒီမှန်လို့ဒီမှန်ပါဗျာတနာရလို့သိရဲ့အဲ့ဒါအဲ့ဒီနေတိုင်းနေလို့စကားမပြောဘူးလားပြောပါဗျာအဲ့ဒီနေတိုင်းပြောတဲ့စကားကိုငါမှုသားကင်းရမယ်အဖြစ်ကင်းအောင်ပြောမယ်လို့စနစ်တကျစီစဉ်ပြီးပြောခဲ့ကြသလားရေးလိုက်နားလိုက်ပြောမသိဘူးလားဆိုတော့သိပါရဲ့ကျင့်သလားဆိုတော့သိပါရဲ့ဒါဖြင့်ဘာနဲ့ဘာနဲ့မကိုက်ပါသိတာလို့အဲ့တော့ကျင့်ကျင့်ဆိုတာဘယ်လိုကျင့်သိတဲ့အတိုင်းကျင့်ညမျောသိတဲ့အတိုင်းကျင့်ပါဗျာကိုယ်လည်းတိရကြာကျင့်တာချမ်းနေလို့ဒီလိုဗျံပရာဖြစ်နေတာရှင်းလားမှန်ပါဗျာအားလုံးသဘောပေါက်သလားပေါက်ပါဗျာအဲ့ဒါဘယ်လိုကျင့်တိရကြာကျင့်ပါဗျာ
ပရိပါတိဆိုတာသိတဲ့အတိုင်းသိပါပါဗျာကျင့်ပြီးပါဆက်လို့ပရိဝေဒသာသနာပါလေပရိဝေဒဆိုတာဆောင်ဟာဘုရားမြတ်စွာရဲ့အဆုံးအမသီလသမာဓိပညာတရားဆိုတာလုံမထုတ်သုံးရတာဟုတ်ပါပါဗျာဟမ်အနည်းအကျုံမှာပရိခတ်ရောက်ရမှာလားဟုတ်ပါဘူးခြေပေါင်းရှင်မှာပရိခတ်စိတ်တာဟုတ်ပါဘူးဟမ်ဟုတ်ပါဘူးဒီတရားတွေကဆောင်းတာပူနဲ့မကွာဆောင်းတာအဲ့ဒါဘယ်လိုဆောင်းလဲသိအောင်လို့သိတဲ့အတိုင်သိတယ်အေးအဲ့ဒါအဖြစ်ပဲကျင့်တဲ့အတိုင်အဲ့ဒါမကျင့်ဘူးရင်ဆောင်းတယ်ရမရှိပါဘူးခင်ဗျာမတိဘူးရင်ကြည့်စရာရှိပါဘူးခင်ဗျာရှင်းလားရှင်းပါဘူးခင်ဗျာညီလိုက်နားလိုက်ပဲစာနေကြတိုင်းစာပေါင်းကြတိုင်းတော့ပြောနေကြတိုင်းပြောကုသိုလ်ဖြစ်ဖြစ်အကုသိုလ်ဖြစ်ဖြစ်ကိုယ်နဲ့မဆိုင်ဘုရားဘာသာဆိုတာကြည့်စင်တစ်ခါလဲပါနေရငါပြောတဲ့စကားအကုသိုလ်ကင်းရလားအများရန်စီစစ်နေရကုသိုလ်ဖြစ်အောင်ပြောမယ်ခင်ဗျားတို့ရုံညာသူဖြစ်ချင်လားမြင့်မြတ်သူဖြစ်ချင်လားမြင့်မြတ်သူဖြစ်ချင်ပါဘူးဘယ်လိုမြင့်မြတ်တဲ့အချင်းသိရသိတဲ့အတိုင်းကျင့်တဲ့အတိုင်းရှင်းလားရှင်းပါတယ်ကျွန်းရဲ့တစ်ခါလည်းသိသွားအောင်ရယူရမယ်ဒီဘဝခင်ဗျားတို့အရယူရမယ်အမွေခံတရားကပါလေသီလာပါဠိပညာအဲသာသနာအမွေခံခြင်းနဲ့သာသနာကိုဆောင်ရှောက်ခြင်းနဲ့ဆိုတာပဲအဲ့ဒီသီလသမာဓိပညာကိုဘယ်လိုရအောင်ယူမလဲသိအောင်လို့ဒီရတဲ့အတိုင်းချင်းပြန်ပြောအောင်တစ်ခါလောက်ဒီရတဲ့အတိုင်းချင်းဒီရတဲ့အတိုင်းဆောင်ဟုတ်ပါဘူးကောင်းပြီရယူရမယ့်တရားလည်းသိပြီရယူရမယ့်နည်းလည်းသိပြီဘာနဲ့ယူဒါကနည်းလမ်းဘုရားအရာယူရမယ်ဘာနဲ့ယူဘုရားကာကန္နနာပိုင်ပိုင်နိုင်နိုင်လိလခံမှုခြင်းမှတ်သန်းခံမှုခြင်းမရှိတော့ဘုရားဖြေရမလို့လို့ဒါဖြေရမလို့လို့လမ်းစဉ်မှာအကုန်အတိအကျရှိပြီလားခင်ဗျားတို့အတွက်တကယ်အားထားရမယ်အရင်ဒီဘဝတန်လျာဒီလူဘဝစကြတဲ့ကရင်ဒီအရင်ဒီပါလာပြီလားအဲ့ဒီအရင်ကြီးကိုမှန်မှန်တန်တန်မသိကြတဲ့ခါကျတော့ဗေဒဆရာအာကိုဝိဇ္ဇာတော်ကြီးတပ္ပတိအာကို38မင်းအာကိုဟမ်အာကိုလွဲနေကြတဲ့အတွက်များလို့တွေ့ကြီးပွားသင့်သလားကြီးပွားဘူးချမ်းသာသင့်သလားချမ်းသာပါဘုရားအဲ့တော့တကယ်အာကိုရမယ်ဒီတရားတွေရအောင်ယူရမယ်တရားကကံရဲ့ပြေလာသောသောလူများပြေမထထဆရာကြီးတွေရွယ်ဟမ်ဒီတော့ကုန်ကြဦးတယ်ဘယ်နေရာဘာသုံးရမလဲဆိုတာမသိလားအဲ့ဒီမသိလို့ခုပြဿနာတက်နေတာပေါ့အဲ့မှာကံရဲ့ဉာဏ်ရဲ့ဉာဏ်ရဲ့ခင်ဗျားတို့မွေးရပါအရင်နည်းရှင်းလားအဲ့တော့ဘာနဲ့ယူမလဲလို့မေးရင်ကံဆိုတာအတိတ်ကံလားအခုပစ္စုပန်ကတိတ်ကံအကုမလားပစ္စုပန်ကအကုပစ္စုပန်ကအကုပါဗျာတိတ်ကံကိုအကုလို့ပါဗျာတိတ်ကံဆိုတာပြီးခဲ့ပါဗျာအတိတ်မှာကံဆိုတာမရှိတော့ဘူးဝတ်ပဲရှိတယ်မှတ်လားရှင်းလားကံကလုံးစင်ကလေးကပြီးသွားခဲ့အခုကာယကံဝစီကံမနောကံလည်းမလုပ်လားလုပ်ပါဗျာဒီလိုမေးရင်ပြောမှာပါမြဲလားမမြဲဘူးလားမြဲပါဗျာကာယကံလည်းဖြစ်ပြီးရင်ဖြစ်ပါဗျာဒါနဲ့ဆရာကြီးနာမည်ပြမယ်ခန္ဓာဘယ်နှပါပါဗျာမြဲလားမမြဲဘူးလားမြဲပါဗျာဘာသစ္စာလဲဗျာဗျာဒီရဒီရလည်းနေနေတွေ့နေတာပြောမှဆိုမှကြည့်ခွလို့မရဘူးဒါကြောင့်ကျွမ်းတာအဲ့ဆာကာယမန်မရိဟမ်အမေကြောတက်နေတာလေလို့အောက်ခြေလွတ်နေတာဟမ်အောက်ခြေလွတ်ရင်ကာယကြီးပြုတ်ကျဝယ်ရှိရှင်းလားဒီအခြေခံမသိလကားပဲဒီလိုပါသိဟုတ်ပါ
ဟမ်ဟောပါလားအမှန်ပါဗျာခုတရားအားထုတ်တော့မယ်အဲ့ဒီဝိပဿနာတွေလုပ်ရှင်လဲဘာလဲလို့ခုလောကီကြီးပွားဆန္ဒရင်လဲဒီခြေကမှမသိဘာလဲတော့အားထုတ်ကျေလာဘုရားတို့ဆိုမျက်စိဤဆုံးမိတ်ထိုင်နေတာရှိတာပဲဘာလို့မလဲဟမ်ဘုရားတို့လည်းဆိုတာလဲဒီကံညာဝရိယကိုသုံးချနေတာကံဘာကံလဲကာယကံဝစီကံမနောကံအရှိဘူးလားအရှိပါရဲ့နေတိုင်းမလုပ်မလုပ်ဘူးလားလုပ်ပါရဲ့လုပ်တဲ့အဲ့ဒီကာယကံဝစီကံမနောကံကိုယ်ကံသုံးပါ့ကိုကုသိုလ်ဖြစ်အောင်လုပ်ခြင်းရပါဘူးရပါဘူးရနိုင်မရနိုင်ရပါဘူးအကုသိုလ်ပြန်လို့ရှိရင်ရပါပါဘုရားဘုသူ့ပေါ်မှာမူတည်ရဘုသူ့ပေါ်မှာမူတည်ရပါဘုရားအဲ့ဒီကံဘုသူ့ပိုင်ဘုသူ့ပေါ်မှာဒီလိုတော့သိတာဟမ်အဲ့ဒီတော့ဆင်းရဲခြင်းလားချမ်းသာခြင်းလားချမ်းသာခြင်းပါဘုရားယုံညံ့လို့ဖြစ်ခြင်းလားမြင့်မြတ်လို့ဖြစ်ခြင်းလားမြင့်မြတ်လို့ဖြစ်ပါတယ်ဘုရားအဲ့ဒီကံဘုံဘာနဲ့ယူမလဲငါနဲ့ယူပါဘုရားဘာနဲ့ယူငါနဲ့ယူပါဘုရားကိုယ့်ကိုယ်ကိုတန်ဖိုးထားရင်မြင့်မြတ်လို့ဖြစ်ခြင်းကံသုံးပါးလုံတိုင်းမြတ်တော်ကံကိုယူလို့ဒီလိုသင်မတတ်မဲ့လူကိုလို့ငါမင်းနေနဲ့ဖြစ်နိုင်မှာမဟုတ်ဘူးတကယ်မင်းကမှနားတော်ကြည့်မြင့်မြတ်သူဖြစ်ချင်လားယုံညာသူဖြစ်ချင်လားဖြစ်ချင်ပါတယ်ခင်ဗျာဘယ်လိုလုပ်လဲခုနဖြေပြတာတော့မကြည့်တော့ဘူးမြတ်တော်ကံနဲ့ကျွေးလို့ပဲမှတ်ထားပြောမြတ်တော်ကံနဲ့ကျွေးလို့ပါခင်ဗျာသင်ရဲ့ချင်လားချမ်းသာချင်လားဘယ်လိုလုပ်လဲချမ်းသာကြောင်းကံကျွေးလို့ဟာအာဒီအောင်မအောင်မလို့ပါချမ်းသာခြင်းချမ်းသာကြောင်းလို့မြင့်မြတ်ခြင်းမြင့်မြတ်ကြောင်းလို့တန်ဖိုးရှိခြင်းတန်ဖိုးရှိကြောင်းလို့အာဒဟာတော့လည်းလမ်းမပေါက်တဲ့နေရာရောက်နေတယ်နားလဲလားမှန်ပါဗျာတရားဆိုတာကျူသောအကျိုးသိတယ်ယုံညံ့သူဖြစ်ခြင်းယုံညံ့ကြောင်းလို့လိုက်ဘုရားတို့အတွက်လောကမှာတန်တရားလေးနေတာဘယ်နှဘုံဟုတ်ပါပါဘုရားသိလိုက်တာဘာတဘုံ32ဘုံမှာအောက်ကဒုက္ခတိငရေတိစ္ဆာပြိတာအမှုတကယ်မရှိပါရှိပါပါဘုရားအဲ့ဒီငရေကြီးရှစ်ထပ်နဲ့ငရေငယ်120ဘယ်သူလောက်တာဘုရားဘုရားတော့ကုသိုလ်လောက်တာအကုသိုလ်လောက်တာဘုရားဒုဘုံနတ်ဘုံမြမဘုံကုသိုလ်လောက်တာဘုရားကုသိုလ်လောက်တာဒီကြတယ်နော်ပါပါငရေတိစ္ဆာပြိတာအတုရကေအပေလေးဘုံဘသူလုပ်လဲဘုရားဟုတ်ပြီလူဘုံနတ်ဘုံမြမဘုံဘုရားအပြည့်နေတော့တော့ငရေဘုံရှိတာဒုက္ခဘုံဘောပါလားစစ်စမ်းကိုစင်မေးလားလေးဆံမုံရှိတာရှိပါဘူးခင်ဗျာနေလို့တွေ့နေလို့တွေ့ရှိပါဘူးခင်ဗျာဟမ်ပြိတာဘုံဘုံရှိပါဘူးခင်ဗျာဒါပြိတာရောင်ကြောင်းလုံးမထားဘူးဟမ်နေလို့မလောဘရှိမရှိရှိပါဘူးခင်ဗျာဟာလောဘနဲ့သိရင်ဒေါသနဲ့သိရင်ငရဲငရဲလောဘနဲ့သိရင်ပြိတာဒေါသနဲ့သိရင်ငရဲမောဟနဲ့သိရင်အိစာပါဗျာတိစ္ဆာအဲဒီလိုမှမောဟရှိမရှိရှိပါဗျာဒီကပြန်ကလေးသိကလေးမျိုးအိတော့ဟမ်အဲ့ဒါဘယ်ယောက်ျောင်းတိစ္ဆာဘုံယောက်ျောင်းရှင်းလားရှင်းပါဗျာအဲ့ဒီခုနင်တို့ရရင်နဲ့ဆိုင်မဆိုင်ဆိုင်ပါဗျာဟမ်ဆိုင်ပါဆိုင်ပါတိစ္ဆာဘုံနဲ့ဆိုင်မဆိုင်ဆိုင်ပါရဲ့။ဆိုင်မှုဆိုခုနပြဒနာတက်လာတော့မှာ။ဟမ်ဒီလိုဘောဟာကင်းပြီလား။ကင်းပါဘူးခင်ဗျာ။လောဘ။ကင်းပါဘူးခင်ဗျာ။ဒေါသ။ကင်းပါဘူးခင်ဗျာ။ဘယ်လိုလဲ?ပေလေးကုန်နဲ့။ဆိုင်ပါရဲ့ခင်ဗျာ။ဘာလို့မပါဘူးခင်ဗျာ။ဒီလိုစဉ်းစားမိတာ။ဘာလို့ခြင်းနဲ့အဖြေမရလေးလို့မေးနေတယ်။ဒီလိုမှသိဉာဏ်ရှိမရှိဆိုတာသိချင်လို့နော်တရားဆက်ဟောလို့ရမရလည်းတော့မဖြေနိုင်ငါမဟောပြန်တော့မှပြီးပြီအဖြေရကိုယ်ပိုင်ဉာဏ်မရှိဘဲနဲ့ဘာတရားမှပြီးလို့မရ
ခုလောဘရှိသူနဲ့ပိဋ္ဌာန်ပုံနဲ့ဆိုင်မဆိုင်ဆိုင်ဘူးဒေါသရှိသူနဲ့ငရဲပုံနဲ့ဆိုင်ပါရဲ့ဗျာဟုတ်ပြီမောဟရှိသူနဲ့တိရစ္ဆာန်ပုံနဲ့ဆိုင်ပါရဲ့ဗျာဟာမင်းဒီလိုနဲ့ပိဋ္ဌာန်ပုံနဲ့ဆိုင်လားဆိုင်ပါရဲ့ဗျာအင်းမဆိုင်တော့ဘူးညာတော့ဆိုင်ပါဦးငါမပြေနဲ့ငါပြန်မယ်ကြီးရှိလုံးပါပါဗျာသူများနောက်မိန်နိုင်နေရမှာလားကိုလန်းကိုရှောင်းကိုလန်းကိုရှောင်းပါဗျာပိတ်တာဖြစ်ချင်တာဖြစ်ချင်ပါဗျာဖြစ်ချင်မဆိုင်အောင်လုပ်လို့မရဘူးဟုတ်ပါဗျာဒီကဆောင်းတော့ဖြည်လေနားလည်းမိန်တုံးနေပါအဲ့ဒါဆိုရင်တို့တဲ့ပိတ်တာနဲ့ဆိုင်လာမဆိုင်အောင်လုပ်တော့မှာပါဗျာလုပ်လို့မရဘူးလားဒီမှာဒီကကိုပိတ်တာနဲ့မဆိုင်အောင်လုပ်လို့ရုံးလို့မရဘူးလားဟုတ်ပါဗျာအားလိုက်တယ်เออดูอานี่ดูเนาะหึตบบาล่ะครับครับชื่อเสียล่ะครับครับกูเนี่ยออเลยออเลยซะเนี่ยลูกซู้ๆเน่ๆตีเอาออนะโดนน่ะพี่ลงไม่ทีเน่ยีชีเลยนะเนี่ยลูกแต่เราอ่ะเนี่ยนานแล้วไม่ลงเลยนะงาเนี่ยถุยเนี่ยงาตลอดอ่ะออเนี่ยทีมาโกกันกูโกไปมาแล้วเนี่ยลูกซู้ๆไปฉีกหาได้ดิฮะကိုယ်ကလုံးနဲ့ဆိုင်ရတာမျိုးစီကမတော့အောင်ကိုယ်တိုင်စီမံလို့ရမရ?ရပါပါဘုရား။ဒါပေမဲ့ပိတ်တာပုံနဲ့လုံးလုံးမဆိုင်အောင်လုပ်လို့ရပါပါဘုရား။တိရစ္ဆာန်ပုံနဲ့လုံးလုံးမပတ်သက်အောင်လုပ်လို့ရပါပါဘုရား။ငရဲနဲ့ငါနဲ့လုံးဝမဆိုင်ဘူးပါလို့လုပ်လို့ရပါပါဘုရား။ကိုကြမှာရပါပြီ။မိန်လိုက်။ဟမ်?သူများတော့တိုက်ဆရာမလို့ဘူး။ကိုရှောက်မဲ့လမ်းချောင်းဘယ်တော့ပြောလဲ?ဘယ်သူကြိုက်လိုက်ရမှာလဲ?ဘယ်သူကြောက်မှာလဲ?ရှေ့မှာတင်ထားပြီလေ။ဟုတ်လား?ဟုတ်ပါပါအခုဒီလူဘဝနေကိုယ်ကိုချိန်ချက်နိုင်ရွေးလို့မရဘူးလားရပါပါခင်ဗျာရွေးစရာနိုင်မနှမ်းရှိဟင်ဒီဘယ်လမ်းနေလူကဘယ်လမ်းကတော့ပါခင်ဗျာဘယ်လမ်းလဲဘယ်လမ်းကတော့ဆလာပါခင်ဗျာဘုဒ္ဓလာဆောင်းနေဟာနေလို့လိုက်လာမှာဆိုတော့ဒါလည်းဆောင်းလို့မဖြစ်အတော်တနာစရာကောင်းတယ်ပမာလေးပမာပြရသူဘုရားဘာသာသာကိုးကွယ်နေတာဘာတစ်ခုမှပိုင်ပိုင်နိုင်နိုင်မသိအဲ့တော့ဒီဘဝမှာခင်ဗျားတို့ဒီဘဝကနေခကြီးကရက်ဒီမှာလာဆက်သွားဆက်သွားအောင်မှာအန္တရာယ်ကြီးဆက်တဲ့အခါကိုလန်းကိုရွေးချယ်ပိုင်ခွင့်ရှိတယ်ဘယ်လန်းရှိလို့ဘာနဲ့ပါဘုဒ္ဓဆိုပါ။ဟုတ်ပါပါဗျာ။ဘုံဘယ်လမ်း။အထာအခုတို့ရောင်ဝါလုံးလို့ကြားနေ။အာပြေပေးမယ်။ကိုကိုကိုအဟုတ်ခင်ပြီးရှောက်အောင်မယ်နဲ့။နော်။မှန်လို့လိုက်နေတာဘုဘအသုံးမကျလို့နောက်ကနေလိုက်ထွန်ပေးနေတယ်ဒီလို။မထ။သာသနာနဲ့မတွေ့တဲ့သာသနာဘသားတွေတို့ရွေးစရာနှစ်လမ်း။ဒုက္ကတိလမ်းရဲ့ဒုက္ကတိလမ်းဒုက္ကတိဆိုတာငရဲတိရစ္ဆာန်ပြိတ္တာအတုပတဲ့အပယ်လေးပုံသွားတဲ့လမ်းဒါကလမ်းအဲ့လမ်းကဘယ်သူရောက်ဘာကုသိုလ်လုပ်တဲ့လူခုနကနေလို့ပြောတဲ့ဟာဗာလဲဘာကုသိုလ်လုပ်ရင်မရောက်ဘူးငရဲတိရစ္ဆာန်ပြိတ္တာအတုပတဲ့အပယ်လေးပုံဒုက္ကတိလမ်းသူ့လမ်းကသူ့လမ်းနာမည်ကဘာလဲဒုက္ကတိဒုက္ကဆိုတာမကောင်းတော့ဂရိဆိုတာလမ်းရမကောင်းတဲ့ဂရိဖြစ်တဲ့လမ်းရတလမ်းနောက်ဒုက္ကတိလံလူဘုံနတ်ဘုံမြမအဲ့ဒါဘယ်သူတွေရောက်ကောင်းမှုကုသိုလ်လုပ်တဲ့လူတွေအဲ့ခုနကလေကုသိုလ်နဲ့အကုသိုလ်ဆိုတာလမ်းမဟုတ်ဘူးသူသွားမဲ့လမ်းကဒုက္ကတိလံဒုက္ကတိလံဒုက္ကတိရောက်ကြောင်းအလုတ်ဒီအကုသိုလ်အလုတ်ဒုက္ကတိရောက်ကြောင်းအလုတ်ဒီကုသိုလ်အလုတ်ရှင်းလားအဲ့ဒါသာသနာဘာပဲရှိသေးတယ်သာသနာတွင်သားွားမယ်လမ်းကိုခုတို့ကဘုရားမပွင့်တဲ့ချိန်လားဘုရားပွင့်တဲ့ချိန်ဘုရားပွင့်နေတော့ဗျာမြတ်စွာဘုရားပွင့်တော့မြတ်စွာဘုရားမယ်လမ်းပြပါဟမ်ဟောလာပြရပါဗျာဟမ်ဒုက္ခတိဒုက္ခတိလောက်ပဲဘုရားဟောခဲ့တာဟုတ်ပါပါဗျာဣဋ္ဌိတေလောကမှာနိဗ္ဗာန်ဟောတာပါဗျာခုရမှာထားနိဗ္ဗာန်ဒီရင်တော့မှာပေါ့ဟမ်
မြတ်စွာဘုရားဘယ်လမ်းအတွက်ပွင့်လာတာလဲနိဗ္ဗာန်လားနိရောဓဒုက္ခိဒုက္ခိလောက်အတွက်ဘုရားပွင့်လာတာမဟုတ်ဘူးမှန်ပါဗျာရှင်းလားရှင်းပါတယ်အဲ့တော့သာသနာတွင်သားမှန်ရင်နိဗ္ဗာန်လမ်းရွေးချယ်ပိုင်ခွင့်ရှိပါတယ်ရှင်းတယ်အဲ့တော့ခင်ဗျားတို့သာသနာတွင်သားလို့ကိုယ့်ကိုယ်ကိုခိုင်ခိုင်းသုံးသားလို့ကြည့်ရမှန်ပါဗျာနားလည်လားနားလားနားလားအော်မင်းနဲ့အဲ့ဒါနာသဘိန်းသောငါပြောသာသနာဘာအပြောအခုအပိုင်ပြောသားဘုရားဘာသာဝင်ဆိုရင်ဘယ်နှလားရှိ ਉ သုံးလားသုံးလားဒုက္ခတိလံဒုက္ခတိလံနိဗ္ဗာန်ကြံပြောဒုက္ခတိလံဒုက္ခတိလံနိဗ္ဗာန်ကြံပြောဒုက္ခတိလံဒုက္ခတိလံနိဗ္ဗာန်ကျွန်တော်ခင်ဗျားတို့မှာရွေးချယ်ပိုင်ခွင့်ဘယ်နှလားသုံးလားအဲ့ဒီ၃လလုံးကိုစိတ်ကြရွေးခွင့်ရှိရှိရှိပါဗျာဒုက္ခတိဆိုတာမြုပ်လန်းဒုက္ခတိဆိုတာမျောလန်းနိဗ္ဗာန်ဆိုတာလွတ်လန်းနာမနာတို့ဘုရားပါဘုရားမြုပ်လားညောလားဟုတ်ပြီနော်မြုပ်လားဘာမလားညောလားဘုရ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 ားဒါကြောင့်အနာသမီးလုံးတွေကဘယ်လမ်းမှမသွားပါဘူးခင်ဗျ။သိချင်းလို့သိကောင်းဘူး။ဘယ်လမ်းမှမသွားဘူး။ဟမ်။ရှင်းတယ်နော်။ယုံတန်းသွားမလား။ညောတန်းမလား။ယုံတန်းပါဘူးခင်ဗျာ။ကိုပိုင်နန်းရှိရှိ။ရှိပါရဲ့ခင်ဗျာ။အဲ့ဒါဘုရားဘာသာကိုခေါ်တယ်။မှန်ပါခင်ဗျာ။သူများရောင်နိုင်နိုင်ရောက်နေကြမလို့။ရောင်ပါဘူး။ရှင်းလား။မှန်ပါခင်ဗျာ။သူများဆဲကိုဆဲကြမလို့ဘူး။သူများဒုက္ကံကြံကြမလို့ဘူး။ကိုလမ်းနဲ့ကိုသွား။ဟမ်။ရှင်းလားနော်ရှင်းပါရဲ့ဗျာအဲ့လမ်းကိုဘာနဲ့လျှောက်လဲညံနေကြပါဘူးညံညံတခုတည်းမပြေးဘူးဟဲ့ဒီမှာကောင်းမှုဆောင်တယ်မပြေးမသိဘူးလေလို့ညံညံဘုရားဟိုက်ကံသုံးပါးကိုညံနဲ့မသိသိနိုင်မချင်းဝရိယနဲ့အကောင့်ထဲမပေါ်နိုင်ဖြစ်နေလို့မရဘူးညံညံတော့အောင်နဲ့ညံတော့လည်းမပြေးဘူးရှင်းလားသဘောပေါက်သလားပေါက်ပါပြီ။နိဗ္ဗာန်သွားခြင်းလေဒီကံကိုဘာနဲ့စီစဉ်ဉာဏ်နဲ့ပါဗျာ။ဘယ်သူနဲ့ပြန်ဝိညာဉ်နဲ့ပါဗျာ။ဒီသုံးပါးစုံမှသိစားပြီးလေ။ပါပါဗျာ။ဒီရဲ့ရောက်ခြင်းလေဒီသုံးပါးပဲ။နတ်ပြည်ရောက်ခြင်းလေဒီသုံးပါးပဲ။ရှင်းလား။ပါပါဗျာ။သဘောပေါက်လား။ပါပါဗျာ။ဉာဏ်ဉာဏ်နှလုံးထဲဆိုတာကျေးဇူးရှင်ဘုဂုဆရာတော်ဘုရားကြီးကသူ့တပည့်တွေနဲ့သူ့ဟာသူအစင်မိပြီးသားမို့လို့အသိမူခင်ဉာဏ်ပေါ်အောင်လို့တခွန်းနဲ့တပည့်တွေလည်းတော့မပြေးဘူး။ပါပါဗျာ။ပါခါအဲ့တော့ခုနိဗ္ဗာန်ရောက်ရှိတဲ့တရားအထုတ်တယ်ဆိုတာလေတိမလင်ခွေတိုင်းတိုင်းဒုဒုတိုင်းတိုင်းလမ်းလျှောက်ရင်းမဲ့အထုတ်တော့အေးရင်းမဲ့အထုတ်တော့ကိုလုံးနေတဲ့ကာယတံဝစီကမနောကံကိုဘာနဲ့ပြည့်ဉာဏ်နဲ့ဆင်ပြေဝရိယနဲ့ပြည့်ရပြန်ပြောဉာဏ်နဲ့ဆင်ပြေအဲ့တန်လျာလေအောင်လို့ရှင်လဲကိုပဲမြုပ်အောင်လို့ရှင်လဲကိုပါပါဗျာလွတ်အောင်လို့ရှင်ပါကိုပါပါဗျာရှင်းလားရှင်းပါတယ်နိဗ္ဗာန်ရောက်ရှိတဲ့ဒီကံသုံးပါးကိုဝိပဿနာဉာဏ်နဲ့ရှုပြီးတော့ဝရိယနဲ့အားထုတ်ရင်နိဗ္ဗာန်ရောက်မှာ။မရေရောက်ချင်လို့ဆိုလဲအာဟုသူအလုပ်တွေကိုဉာဏ်နဲ့ရှင်ပြီးဝရိယနဲ့ပြင်မရေရောက်သွားမှာ။နတ်ပြည်ရောက်ချင်လဲဒီကံသုံးပါးကိုဉာဏ်နဲ့ရှင်ဝရိယနဲ့ပြင်။ဟောငရေသွားမဲ့လူတွေကအခုဒီဘဝသာဝတိကြီးမရှာကြဘူးလား။ရှာပါပြီ။ဆန်းကြတော့အခုဒီလိုအတိကံသမှာကုသိုလ်နဲ့ရှာတဲ့လူနဲ့အာဟုသူရောရှာတော့မရေရမ်းများ။သူအတိထဲမှာအာဟုဆိုတော့ပဲပြီးတော့သူကဘယ်လမ်းသွားမလဲဒုက္ခတိလမ်းပြန်ပြောဒုက္ခတိလမ်းနေလို့ပစားကမှန်တာထွက်မှာဆိုငါလည်းကလေးညာပြန်ရမယ်ကိုပေါ့ဟမ်ဘယ်လမ်းဒုက္ခတိလမ်းအာဟုဆိုလုံးရင်ဒုက္ခတိလမ်းကုသိုလ်လုံးရင်ဒုက္ခတိလမ်းဘုရားသာသာလုံးရင်ဒုက္ခတိလမ်းရှင်းလားရှင်းပါပြီအဲ့တော့ကောင်းပြီအဲ့ဒီလမ်းတွေကိုအမှန်မသိဘဲနဲ့ရှောက်နိုင်ပါကျောင်းပါဗျာ။ဒါကြောင့်မလို့ဘယ်နည်းနဲ့ရအောင်ယူလဲဆိုရင်ပရိယာပတိပါပတိဝေဟာမြန်မာလိုပြောစမ်းသိအောင်ဘုရားရှင်ရာသီသိတဲ့အတိုင်းရှင်ရာဆောင်ရောက်ပြီဟုတ်သိအောင်လို့သိတဲ့အတိုင်းရှင်ရာတိုင်းဆောင်ပါဠိဘူရအောင်ယူသီလာပါဠိသီလာဘာနဲ့ယူမှာကဲဒီကဘုရားဝေဘောဘာဘုရားဒီခွက်ရရလည်းအရမ်းချာတာမဟုတ်ဘူးနေတော့မမမိမှာဆိုလို့ဒီမှာပုံစံလေးတင်ထားရှင်းလားရှင်းပါပြီ
ရှင်းမလားရှင်းပါပါဘုရားဟုတ်ကဲခုမဟာသဗျံကြပြီးရင်တို့အတွက်နှစ်ဟောင်းတစ်နှစ်တော့ဘာဖြစ်ဟုတ်ပါပါဘုရားဘုပဲနှစ်တင်ဘုရားဟုတ်နှစ်တဲ့ခုတော့လူတွေကအသိဖြစ်သွားတာဖြစ်ပါဘူးဘုရားဟမ်အလုပ်ကြီးကိုရောင်းအောင်ပါလို့အဲဟုတ်ပြီဒီကမာကြီးဖြေလိုက်တာနော်နှစ်ကတော့သိလာသလားဟောင်းသွားဟုတ်ပါဘူးဟမ်59ကုန်တော့80ရောက်သွားဆိုပြိုလာလားကိုလာဟုတ်ပါဘူးခင်ဗျာသူညွှန်ပြုတ်တရားဟုတ်ပါဘူးခင်ဗျာနာမည်ရောဟုတ်ပါဘူးခင်ဗျာဒီနဲ့ဗလားဟုတ်ပါဘူးခင်ဗျာအဲ့တော့အဲ့ဟာကဟုတ်ဒီတဲ့ပင်ပွဲတော်ကြီးကျင်းပပြီးပျော်နေကြတယ်ဆိုတော့သူတို့ဘာလို့ပျော်နေတာလဲလို့မေးကြည့်တာသူတို့ဒီတရားပွဲတွေကနေအဓိပ္ပာယ်ပေါ်တော့ဘာလို့ပျော်နေလဲကိုးလာလို့ဒီကံနီးလို့ပျော်နေပါဘူးဟမ်ကျေလားဘောပေါ်တယ်လားဟုတ်ပါဘူးအဲ့တော့နှစ်သိမ့်မှာလူသစ်စိတ်သစ်ဖြစ်ချင်ဒီຍາກະດໍດະໂມຫະໂລມະດໍດະໂມຫະດີແດ່ເບຕ້ວນດີອະຕິດຜິດຕົວມະລາອະຫົງອະຊື່ຜິດຕົວອະຫົງຜິດຕົວມາແມ່ນອັນອະຫົງອະຊື່ດີໂຕລູເປັດດີແດ່ຍ້ອງຫມົກໃຫ້ຍີແນ່ຊີ້ລູເດຍ້ອງຍ້ອງມາແມ່ນແມ່ນໄປຍີແນ່ຊີ້ລາໂລແກ່ເຮົາບໍ່ມາວົດທຸດີຕ້ວຍອາမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသာဝတိပြည်ဇေတဝန်ကျောင်းတော်မှာသတင်းသုံးနေတော့နော်မြတ်စွာဘုရားကိုနတ်သားတစ်ပါးမေးတဲ့ဂါထာနဲ့ပဲဒီနေ့ဟောရင်ပြောရင်သွားတာပေါ့နတ်သားကကေနသုဘခတောလောကောကေနသုပရိဝါရိတောကေနသံလေနဩဒိဏောကိသဒုပါယိတောသရာတိဒါနတ်သားမေးတဲ့ဂါဘာသိမလဲမသိမလဲရေးထားတာဖတ်ပြီးပြောတယ်နော်ပါဠိလိုဘူးကွာကိုစကားမှမဟုတ်ဟမ်အဲ့တော့နတ်သားမိတယ်ဒါဖြင့်ရှင်မြတ်ဘာလို့ဖတ်ပြရမလဲမိဘယ်သူဟောတယ်တရားဘုရားဆိုဘုရားဘယ်လိုလဲဘယ်လိုလဲမဟုတ်ဘူးဘုရားဘုရားဆိုဘုရားဟောတယ်တရားပါဆိုတာတသက်တူကဘုသူမင်္ဂလာလို့ဘုရားသားတော်တယ်ဆိုတာကိုယ်ပိုင်တရားရှိဘုရားတရားဟောတာမြတ်စွာဘုရားတရားဖြစ်ကြောင်းပါဠိတော်တွေတက်တယ်မပြရဘူးလားပြရပါဘူးအဲ့ဒီအတွက်ဒါလေးကိုနားပါဠိတော်တန်လေးကြားရရင်ခင်ဗျားတို့မှာကုသိုလ်ရတယ်ဒါလေးမှာအဲ့တော့မြတ်စွာဘုရားနတ်သားကမေးတယ်ကေနသုဘဟတောလောကောကေနအဘေတရားသီလောကောလောကကြီးကိုသုဘဟတောလွန်မူနေဆက်အပါဒလီဖရာလောကကြီးကိုဘယ်သူကလွန်မူပြီးနေဆက်နေတယ်ဟုတ်ပြီနော်ဒါပထမမိကွန်းမှတ်တာနော်ဒီမြန်မာလူပြောတော့မသိဘူးလားသိတယ်ပါတယ်လောကကြီးကိုဘယ်သူကလွန်မူနေဆက်နေပါတယ်ဒုတိယမိကွန်းကေနသုပရိဝါရီတော့အဘေတရားဒီလောကကိုခြံရံအပ်ပါသနည်းဖျားလောကရဲ့အခြံရံဟာပါလေပထမကလောကကိုအဘေတရားဒီလောကကိုလွန်မိုးနှိပ်စက်အပ်ပါသနည်းလွန်မိုးလောကကိုလွန်မိုးနှိပ်စက်နေတာဘယ်တရားလဲတဲ့နံပါတ်၄ကလောကကိုအခြံရံဟာဘယ်တရားလဲလောကကိုညံထားတာဘယ်တရားလဲနံပါတ်၄နံပါတ်၃ကေနသံလေနဩဒိဏောအဘေမိသောမြားသည်စူးဝင်နေပါသလဲဗျာတဲ့လောကသားတွေကိုဘယ်မြားစူးနေသလဲတဲ့နံပါတ်၄ကိသဒုပါယိတောသရံအဘေတရားသည်အခါခတ်သိမ့်တောက်လောင်၍နေပါသလဲမိကောမနခုနံပါတ်၄ကပါလေအချမ်းရာဘယ်တရားလဲနံပါတ်၃ပင်များစုဝင်နေပါလေเนาะအများတို့ကိုစုဝင်နေတဲ့များပါလေနံပါတ်၄
ုံးလိုက်တဲ့တရားနာပြီးခိုင်းနံပါတ်၄ရပါတယ်အမေတရားသည်အခါခတ်သိတောင်းလောင်နေပါလေခင်ဗျားတို့မှအမြဲလောင်မြိုက်နေတဲ့တရားကပါလေဘေးကဘယ်နှခုခြေတတ်သလားဟင်ဘယ်တရားဒီလွန်ဖို့နှိမ့်ဆက်နေတယ်လေခမဲလို့ကျွတ်တော့အမြဲလွန်ဖို့ပြီးနှိမ့်ဆက်နေတာဘယ်တရားလေးတိလားဟင်မသိရင်ရှောင်လို့ရမှာမလားရပါဗျာဒါပြီးသိတယ်မသိတယ်သိပါဗျာမေဇုနတ်ဘာဟတ်တော်လောကောလောကောလောကကြီးကိုမေဇုနတ်ဘာဟတ်တော်သေးခြင်းသည်လွန်မိုးနှိမ့်ဆက်အပ်၏လောကကြီးဘုသူကလွန်မိုးနှိမ့်ဆက်တယ်အဲ့တော့လောကလုံးမှာမသိမပြတ်တဲ့အရာဟမ်ဘုခမရတို့ဒီထဲမှာတရားနာပြီးတာမသိမဲ့လူရှိလားရှိပါဘူးခမရတို့ကိုအမြဲတမ်းလွန်မိုးနှိမ့်ဆက်နေတာပါလေရှိပါဘူးအဲ့တော့တရက်တရက်ကုံသွားတိုင်းသေဖို့ဝေးလာလာနီးလာရှိပါဘူးတလန့်ကုံသွားတိုင်းဒီနာပါတနစ်ကုံသွားတိုင်းဒီနာပါတယ်ဒါတော့သေဖို့နီးလာပျော်ဖို့လားသံဝေကယူဖို့လားသံဝေကယူပါအဲ့တော့သေဖို့နီးလာပြီလို့အချက်ပြလာရင်သေခြင်းထဲမှာပျော်နေရမှာလားအသေးလွတ်အောင်ကြိုးစားရမှာလားသေဖို့ပါဘယ်ကခင်ဗျားတို့ကနှစ်နှစ်တစ်ခါကိုယ်တိုင်းတစ်ခါတည်းတူဖို့တူဖို့နဲ့ပြောရတာသေမင်းကြိုးစို့ွက်ပါလေသေမင်းကြိုးစို့ွက်ပါဗျာအဲ့ဒါပုံသားတွေကမင်းတို့ကိုမလိတ်တပတ်နဲ့လိန်ပြီးတော့ตะจาเมซิ้มมาเลยပြောတော့ตะจาจูเลยတဲ့ตะจาတော့ลามาหมูกูรู้ล่ะตีเบิ้นล่ะไอ้จูได้หนูนี่ซ้อๆยောက်รู้เนาะမြို့ไหนတိုင်းကซี้ยုံนี่ก็ตะจาไม่ตันเกตะละหลอกเนี่ยลูนาดิเน่ท้าบอกว่าอติจูบ้วยมาตีลาแม่ของนี่ชื่อรู้ตัวบาล่ะมูยินเนี่ยตีสังเกมองยินตีก้าไตลูตีဟင်တို့သေကိုမစောင့်နိုင်တော့ဘူးအပြေးလွှားသေပလိုက်ကြတယ်သူတွေရှိ ው လားရှိပါဘူးအဲ့တော့ခမည်းတော်ကိုအမြဲတမ်းလွှမ်းမိုးနှိမ့်ဆက်နေတာဘုရားတရားတရားဒါဖြင့်အသေးထဲမှာပျော်နေရမလားအသေးလွတ်ကြောင်းကြိုးစားအသေးလွတ်ကြောင်းကြိုးစားပါဘာလို့ကြိုးစားမလဲဘာပါတရားတရားအသေးလွတ်အောင်ဘာတွေရအောင်တရားပါဠိတရားဘယ်လိုလုပ်ရအောင်ရအောင်ရအောင်ဒီလိုမှတ်မိရင်ခင်ဗျားတို့အဆင်ပြေတယ်ဆက်လုပ်လို့လို့ရတယ်။ကဲဒုတိယမေခွန်းကအဘယ်တရားသည်လောကကိုခြံရံအပ်သလဲခင်ဗျားတို့ရဲ့အခြံရံဟာဘာလဲ။ဇရာယပရိဝါရီတောလောကကြီးကိုခြံရံထားတာအိုခြင်းတရားတဲ့။ဘာလဲ။ဝိညာဉ်ရောအမြဲတမ်းခြံရံပြီးအမြဲလိုက်နေတာပါလေ။ဝိညာဉ်တရား။ဒါဖြင့်အမြဲနှိမ့်ဆက်နေတာကဝိညာဉ်တရား။ဝိညာဉ်တရား။အမြဲညံထားတာကဝိညာဉ်တရား။ဆက်ကမလတ်ပါဖြစ်နေတယ်။ဘုန်းကြီးလေရက်လို့ရလား။ရပါဘူး။မိနစ်မလတ်။ဘုန်းကြီးလေ။နာရီမလတ်။ဝိညာဉ်တရား။နေ့စဉ်နေ့စဉ်ပါဖြစ်နေတယ်။ဝိညာဉ်တရား။နေ့နေ့ပြိုလာသလားအိုလာသလား။ဝိညာဉ်တရား။ဆရာတော်ကမွေးနေ့တစ်ခါရောက်တိုင်း Happy Birthday to you ။ဟမ်ဒီကောင်ပို့သွားပြီပြောလိုက်တာကျင်းလားဒီကောင်မှပို့သွားပြီပြောလိုက်တာတဲ့အဲ့ဒါ happy birthday to you ကျင်းလိုက်တနည်းတနည်းပြေးလာတိုင်းပြေးလာတိုင်းမဖြစ်လာပို့လာတာအဲ့တော့ခင်ဗျားတို့ကိုအမြဲတမ်းယံထားတာကပို့ခြင်းတရားအမြဲနှိမ့်ဆက်နေတာကခြင်းနာသလားကောင်းပြီနောက်ထပ်အဘယ်မြည်သောများသည်စုဝင်အပ္ပါဒနီမြတ်စွာဘုရားဘုနတ်သားကမေးတော့မြတ်စွာဘုရားကတဏ္ဍာန်လေးနာဟောတိန်တော့တတ်မဲ့မှုတဏ္ဍာဆိုတဲ့မြားဟာစူးဝင်နေတယ်။ဘာလဲ?တတ်မဲ့မှုတဏ္ဍာဆိုတဲ့မြားစူးဝင်နေတယ်။ခုပြောတော့ဒါပါအယုံကံဘုံမှာတတ်မဲ့မှုတွေမရှိဘူးလား?ရှိပါဘူးဗျာ။စီးစိမ်ပစ္စည်းဥစ္စာတွေရောမလို့ခြင်းဘူးလား?ရှိပါဘူးဗျာ။ဟင်လက်ပြန်လေးပါရဖို့နဲ့သိန်းတစ်သောင်းပေါ့ဖို့ဘုရားအရေးကြီးအဲ့ဒီလိုလေးပါရအောင်နေတိုင်းရှာနေတာပတ်စံရအောင်ရှာနေဘူးဘယ်တော့အပြောအပြုအလုပ်တို့မျိုးသဘောပါလားပါပါဒီလိုငွေရှာသလောက်လေးပါရှာရင်အခုရတာရပါ
ညာလာသူလည်းအဲ့ဒါလေးကိုတရားတော်နဲ့ရှင်ပြီးပြောဘူးတဲ့ဒီထဲမှာတော့မပါဘူးဒါပေမဲ့ကျုံတို့ပြောတယ်ညဆောင်ဘုရားကိုဒီနတ်သားကမီးတာဘယ်လိုလူနိဗ္ဗာန်ရောက်မလဲတဲ့ပြီးတော့ညဆောင်ဘုရားပြန်ဖြေတယ်နိဗ္ဗာန်လိုချင်တဲ့လူနိဗ္ဗာန်ရောက်ဘုရားတို့နိဗ္ဗာန်မြင်ဘူးလားမြင်ဘူးဘာလို့မြင်ဘူးဒီထဲမှာနိဗ္ဗာန်မမြင်ရင်ဒီကောက်မှာပဲဆိုတယ်လူရှိတာအဲ့တော့ဦးဇင်းကလုံနာပြီးတယ်ဒီလိုလေလိုခြင်းမလောက်တာနိဗ္ဗာန်ရချင်ရေနော်ဥပါယဥပါယနိဗ္ဗာန်ရရာမနော်ဟိုလင်းသာဆက်ဆက်လူလိုခြင်းနေတာနိဗ္ဗာန်ကိုလေလိုခြင်းလောက်ရချင်တယ်မိမမရှိပါဘူးမရှိလို့မရလိုခြင်းလောက်နိဗ္ဗာန်ရချင်တယ်ယောက်ျားရောမရှိသေးဘူးများဘူးတို့တို့ကဟောတာဟောနေရခြင်းနော်သဘောပေါက်သလားဟေးအဲ့တော့အားလုံးအခုနော်ခင်ဗျားတို့ကျုပ်တို့ကိုစူးဝင်နေတာတဏှာလေဗာလေတဏှာဆိုတော့ငါးပါးအယုကံဘုံမှာတတ်မှတ်မှုတွေမရှိဘူးလားရှိပါရဲ့ပါရမှုတွေမရှိဘူးလားရှိပါရဲ့ရှိပါခုတရားရဖို့နဲ့ကံဘုံအလုံးနဲ့ဘယ်ဟာအရေးကြီးနေဟမ်ဟိုအရေးကြီးခင်ဗျားတို့ဘာလုပ်နေလဲကံဘုံအလုံးနဲ့ချိန်မကုန်ဘူးလားတရားရဖို့ကအရေးကြီးခဲ့ရင်တရားရခဲ့တာကြာလားကျင်းနော်အဲ့တော့ကိုသီလသမာဓိပညာအရေးနဲ့ကာမဂုဏ်ရေးဘာနဲ့အချိန်ကုန်နေတာများလဲကျင်းနေပြီလားဒါပြင်အဲ့ဒီကာမဂုဏ်မြားစုနေတော့မြားစိတ်တက်နေတဲ့အတွက်နိဗ္ဗာန်တဘာဝကြမ်းကြမ်းကြားပါဗျာ။ဟုတ်ပြီနောက်ဆုံးမိကုန်ခင်ဗျားတို့မှာအမြဲတမ်းမဖြစ်တောင့်တောင်းနေတာပါလေဟုတ်တယ်ဧသာဒုပါယိတောသတ္တံတရာအခါခတ်သိဧသာအလိုလောဘသည်မြဲရမှာဖြစ်တယ်လို့အဲ့တော့အဲ့ဒါလေးကိုမြတ်စွာဘုရားဥပမာလေးပြောခဲ့ပါရဏသီကြီးကြီးမှာအထယ်ရောက်တဲ့အထယ်ကုံတယ်ကြီးတယောက်ရှိအဲ့ဒီကုံတယ်ကြီးကအယောင်းဝယ်လုပ်ရင်းနဲ့သာဝတိပြည်ကိုရောက်လာရောက်လာတော့သာဝတိပြည်ရောက်တော့အယောင်းဝယ်လုပ်မယ်လို့သူလည်းသမားလေးနဲ့စကန်းလေးချလိုက်ရောမိုးကြီးလေးကြီးချတာခွန်လေးသူတော့အထုံးလည်းမပြေနိုင်ဘူးရောင်းဝယ်လည်းမလုပ်နိုင်ဘူးအဲ့ဒါနဲ့တဲထိုးပြီးတော့သူလာလာကသာဝတိပြည်မှာကျင်းပတဲ့ပွဲသပေကြီးကိုအမိလာမိုးကပြက်ကျလိုက်တော့ပွဲကိုမမီတော့မမီတော့သူပါလို့လဲဆိုတော့တဲတွေထိုးပြီးတော့ခဲမထိုးဘူးတဲ့ဒီမှာပဲပစ္စည်းတွေကုန်အောင်ရတဲ့သေးနဲ့ရောက်ပြခဲ့ရင်လည်းအရှုံးပေါ်တော့မှာအဲ့တော့ဒီမှာပဲနောက်နှစ်ပွဲအထိအောင်စောင့်ပြီးတော့ရောင်းရင်းနဲ့ဒီပစ္စည်းတွေရောင်းရင်းနဲ့ပဲငါဒီဖို့ပဲလောက်ရတော့မှာပဲဆိုပြီးတော့ဒေနာကြီးတဲကြီးထိုးပြီးတော့စောင့်နေတဲ့အချိန်မြတ်စွာဘုရားကအဲ့ဒီကိုယ်ကိုယ်ရဲ့စိတ်ကူးအကြံကိုသိပြီးတော့ပြုံးပြုံးတာကိုအနောက်ကအနန္ဒအရှင်မြတ်ကြီးကမြင်တော့အရှင်ဘုရားအဘယ်အကြောင်းကြောင့်ပြုံးတာလဲတဲ့ဆိုတော့အေးတဲ့မင်းဟိုမှာလဲကုံတယ်မူကြီးတွေ့လာဗာရာဏသီကပြောပါတွေ့ပါတယ်ခင်ဗျာသူကြံနေတာกว่าတဲ့သူကုံတွေကိုရောင်းဖို့လာတာဒီကပွဲရက်နဲ့မမီတော့ဘူးမိုးတွေရွာလိုက်လို့ပွဲပြက်သွားတော့သူပစ္စည်းတွေမရောင်းရတာအဲ့တော့နောက်နေ့အထိဒီနေရာကနေသူပြည့်စည်တွေစောင့်ရင်းရောင်းရင်းနဲ့နေတော့မယ်လို့သူစိတ်ကူးနေလားသူခုနှစ်ရက်တည်းသေတော့မှသူမသိဘူးပဲဘာလဲလဲဘလို့ဘလို့အဲ့တော့တကယ်လို့သာသူသိမှသူသိရင်ဒီအကြံမျိုးအကြံမှုအဲ့ဒါကိုမြတ်စွာဘုရားပြောတော့ကျန်နာနာကတနာလို့လဲမူကြီးသွားပြောလဲမူကြီးကသိတော့မှမြတ်စွာဘုရားခံလာပြီးတော့ရှင်ဘုရားဒီလိုပြောတယ်ဆိုတာဟုတ်သလားအေးဟုတ်တယ်ဆိုပြီးတော့မှတရားဟောတယ်ဣဇေဝကိစ္စမတ္တဗံကောစေညာမရဏံသူဝေနာဟိနောသင်္ကရံတိနမဟာသိနေနမိစုနာဧဝံဝိဟာရိအာတပိံအဟောရတ္တမတ္တံမတ္တံတိတံတံဝေဘဒိန္ဒရဒေါတိ
Tando Azaki Demuni Izewa Yane Beli Ada Bangili Dago Buban Zida Dolonga Wariago Kisanga Daban Bua E Yane Ya Adela Mari Binari Ya O Yuba Do we manage Maranan the Jingo go about to the Zinya Zinai Adni? Can you come here? Manage and that's your woman who's your name? No, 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 ตนานี่ยอเตียนครับอามะขันในนี่ยอครับไม่ใช่หรอเตียนอนุสรเอานอกมาลงมาล่ะอิญโดไม่ใช่หรอครับทุกข์เหมือนโตเตียนยีเนี่ยสีวายีเบญสีทาสีวายีสีทายีญาณอู้เบเนี่ยเตียนครับไม่เตียนอู้ตัวยีโกโจเนี่ยเหมือนสรโกโจเนี่ยอยู่เนี่ยมาบ่ยอกครับเออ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 
ပါဗျာ။ယုံနန်းသွားမလားမျောနန်းတော့ယုံနန်းပါဗျာ။လွတ်နန်းသွားမယ်ဆိုရင်ဘယ်တော့လုံမှာလို့ခင်ဗျာ။လုံနေပါနဲ့ဗျာ။ဟမ်ဒီနေ့မနေ့ပြန်ရွေးနေရမလားအခုပြောင်းတော့မှာဒါကိုပြောဆိုမြန်မာပြောတာအင်းဇေဝကိစ္စမတ္တဗံသောစီမြန်မာမရဏံသူဝိနေ့ပြန်သိမယ်လို့ဘယ်သူမှမပြောနိုင်တဲ့အတွက်ဒီနေ့ရသိရသိတဲ့အလုပ်ကိုဒီနေ့ပဲလုပ်ရမယ်တဲ့ဟုတ်ပါလားဟုတ်ပါဗျာဟုတ်ပြီအဲ့တော့မြားသောသောစစ်တီးရှိသောသို့သိမင်းနဲ့ချင်းချက်ထားသည်လို့အကျွမ်းတော်ဝင်ချင်းချက်ထားတဲ့လူရှိလားရှိပါဗျာအဲ့နဲ့ငါပဲရွေးမှသိမယ်လို့စာရုပ်ဆိုလို့မရပါဘူး။ငါကခုလာမခေါ်နဲ့အောင်လို့ပြောလို့မရပါဘူး။ဒါဖြင့်အသေးအုပ်ကိမရပါဘူး။အဲ့တော့မှမြတ်စွာဘုရားကဒီတရားဟောတယ်။ဒကာကြီးတဲ့သေမင်းနဲ့ချင်းချက်ထားတယ်ဆိုတာမရှိဘူး။သေမင်းမှလည်းများစွာစစ်တီတွေရှိတယ်ဆိုတာအခုခင်ဗျားတို့ခန္ဓာ၅ပါးမရှိဘူးလား။ရှိပါတယ်။အဲ့ဒီခန္ဓာ၅ပါးနဲ့ကြားလို့ရသေမင်းပဲ။မျက်စိနာနာလျာကိုစိတ်တွေရောမရှိဘူးလား။ရှိပါတယ်။အဲ့ဒီမျက်စိနာနာလျာကိုစိတ်တွေကလည်းခင်ဗျားတို့ရဲ့သေမင်းပဲမျက်လုံးတိုက်ရင်လည်းသိမှာနားကရင်လဲညလုံးကအမှန်တန်ချိတ်လာစရာမြင်ကွင်းဖြစ်ပြီးတော့လက်ပြီးသေးရအောင်မရှိဘူးလားအမှန်တန်ဝမ်းနေစရာမြင်ကွင်းတွေ့ပြီးတော့ဝမ်းနေပြီးသေးတဲ့လူရောမရှိဘူးလားရှင်းရလားရင်အဲ့တော့ခုခင်ဗျားတို့ကတေမင်းကမျိုးစုံမရှိဘူးလားခုခင်ဗျားတို့ခန္ဓာကိုယ်ထဲမှာအဆုတ်ရှိမရှိအဲ့ဒီအဆုတ်ကလည်းတေမင်းပါတေမင်းနှလုံးကရောတေမင်းပါဗျာအသေးတေမင်းပါခင်ဗျားတို့ကအသေးကြီးပါဒီပါဒီအသေးပြီးပါဒီရှုပ်ချက်ခိုင်းအဲ့ဒီအသေးကလည်းပါလေတေမင်းပါဗျာအဆုတ်ကရောတေမင်းပါဗျာဦးသိန်းဦးမကရောတေမင်းပါဗျာအဲ့ဒီခင်ဗျားတို့တတ်မဲ့တရားတွေကနည်းနည်းလေးလားအများကြီးလားအများကြီးပါဗျာဒါဖြင့်သူတို့တတ်အောင်စောင့်နေရမှာလားမသိခင်ကြိုးစားမသိခင်ကြိုးစားပါဗျာလောကကိုလွန်မိုးနှိမ့်ဆက်ထားတာဘယ်သူလဲတေမင်းပါဗျာအဲတေမင်းဟုတ်သွားပြီကိုယ့်ကိုခြံရံထားတာကအိုးချင်းတရားခြံရံထားတာကအိုးချင်းတရားအိုးချင်းတရားဆိုတာတစ်နေ့တစ်နေ့ပြောလာမှာလားအိုးလာမှာလားအိုးလာပါဗျာအိုးလာပြီဆိုတော့အိုးလာတယ်ဆိုတာကံနေလားကံနဲ့ရင်ညံလဲဝဲရှင်းလိုက်အဲ့တော့ကံထက်ညံထက်တို့လွတ်အောင်ယုံသိပြုံးသိယုံသိပါတယ်ဗျာအဲ့တော့မှမြတ်စွာဘုရားကဇံဝင်ဗတ္တိကရတောတိဆိုတာနေညပတ်လုံးပြင်းရည်ချင်းကိုဖယ်ထားပြီးတော့လုံးလဝရိယနဲ့နော်ကိလေသာပြည့်စင်ရေးခုခမဲတို့မှာကာမဂုဏ်ကိုတတ်မဲ့တဲ့တဏှာတွေရှိမရှိရှိပါတယ်တဏှာများစုနေတယ်လို့ပြောဘူးလားပြောပါတယ်အဲ့များစုနေတော့သာသောသမီးသောသာတန်ရောစင်သမီးတန်ရောစင်ပြစ်သီးတန်ရောစင်နေတဲ့အချိန်ကုန်ကြဘူးလားပြောပါတယ်ကုန်နေတော့ကို့အသေးလွတ်ရကို့လှုပ်ချင်ရရဲ့လားမရပါဘူးမရတော့အဲ့ဒီကိလေသာတွေနဲ့သာနေရင်သိခြင်းကောင်းလားသိခြင်းဆိုးလားသိခြင်းဆိုးပါဗျာအဲ့တော့တစ်နှစ်ကုန်တိုင်းတစ်နှစ်ကုန်တိုင်းဒီယုံနာတွေကသေကာဝေးလာလာလားသေကာနီးလာလားသေကာနီးလာပါဗျာအခုနှစ်ကုန်ပြီဆိုတော့အရင်ကပိတ်တွေမပြောင်းလားပြောင်းလာပြီမဟာကလျာဏ်ဘောကြီးဆိုတာကြံရောက်တိုင်းမှတ်ထားလိုက်တစ်နှစ်ပြူလာလာလားအိုးလာလားအိုးလာပါဗျာသေကာဝေးလာလာလားသေကာနီးလာလားသေကာနီးလာပါဗျာဒါဖြင့်သေကာနီးလာပြီဆိုရင်မိမိရော့ရော့နေကြမလားလွတ်အောင်ကြိုးစားမလားလွတ်အောင်ကြိုးစားပါအဲ့တော့ခုကြံတဲ့ကြံတွင်းနောက်ထပ်လေးရက်ဟုတ်ပြီနော်တကြံ3ရက်ရဲ့နှစ်ဆန်း3ရက်ရဲ့နှစ်သက်ကူးမှာလူသက်စိတ်သက်နဲ့ကူးနိုင်အောင်ကျေးဇူးပါပါဟုတ်ပြီနော်ပါပါဗျာခုလူဟောင်းတွေကပါနေနေလူဟောင်းလူသက်ပါနေခွဲဒီကုန်းချုပ်တော့မှာနော်ခုခင်ဗျားတို့အမြဲလောင်မြင့်နေတာပါလေအလိုတော်ပါဟုတ်ကဲ့လားအလိုရမဲ့အိဆာကခင်ဗျားတို့အတွက်အမြဲတမ်းလောင်မြိုက်မှုနေဘူးလားရှိပါရဲ့အဲ့တော့ဒီလောင်မြိုက်မှုနေပဲနောက်တစ်နေ့ဘူးသွားရင်ချူးမလားချူးပါဗျာလူသိလို့ပြောလို့မရပါဘူးဗျာအဲ့တော့လောဘရှိနေတာလူဟောင်း
လူသစ်ဖြစ်ခြင်းတော့မရှိမှဒီလိုမြင်အောင်ပြောမှခွဲတော့ရတော့မှာဘာလို့ဆိုတော့မပါတဲ့လူတွေဆိုတော့တော့လက်သိမ်းလို့ရတော့မှာမဟုတ်ဒေါသရှိနေတာကလူပေါင်းဒီပြောတော့တစ်သက်လုံးဒေါသနဲ့မနေကြဘူးလားနေပါတယ်အဲဒီဒေါသနဲ့ပဲနေကိုကူးသွားရင်လူပေါင်းပဲလူပေါင်းကလည်းလူကိုလူဆွေးဖြစ်သွားမယ်ကျန်လာရင်လူသစ်ဖြစ်ခြင်းရင်ဒေါသမရှိအောင်ကျန်လာရင်မောဟရှိနေတာကမောဟပါဗျာမောဟကင်းတာဒီလိုလောဘဒေါသမောဟကင်းတဲ့အရိယာစခန်းတက်လန်းနိုင်မှလူသစ်စိတ်သစ်ဘဝသစ်ကိုညာပါဗျာအဲ့ဒီအရိယာစခန်းမလန်းနိုင်သေးဘူးခင်ဗျားလူသစ်လည်းမဖြစ်ဘူးစိတ်သစ်လည်းမဖြစ်ဘူးဘဝသစ်လည်းမဖြစ်ဘူးမဖြစ်ချူချမ်းတဲ့ဘဝလားချူမချမ်းတဲ့ဘဝမချမ်းတဲ့ဘဝမှာနေမလားချမ်းသာအောင်ချူသာချမ်းသာအောင်ချူသာပါဗျာတတိခါဝရိယာစခန်းတတိခာဝရိယဆိုင်ပညာနဲ့ကြီးရအောင်ယူရမှာကတရားပါဠိပညာဒီတရားတွေရေးထားလိုက်ရင်ဟိုကိလေသာတွေလာအောင်မလားလာအောင်ပါဗျာရအောင်ယူရမယ့်နည်းကတရားပါဠိပညာဘုဒ္ဓါရုဒ္ဓါရုဘာနဲ့ရအောင်ယူမလဲတရားပါဠိပညာအဲ့တော့ကာယကံဝစီကံမနောကလုံတိုင်းဘာနဲ့ရှိရင်ဘယ်လိုနဲ့ပြင်ဝိညာဉ်နဲ့ပြီးတော့လောဘဒေါသမောဟနာကိုလိုက်ရမှာလားအသိဉာဏ်တော့လိုက်ရမှာလားအသိဉာဏ်နဲ့ကြည့်တော့ခန္ဓာဘာနာပါခွဲလို့ခန္ဓာခွဲလို့ပိုင်လားဒီခန္ဓာငါးပါးကြီးမြဲသောတရားလားမမြဲသောတရားလားအလုံးဝဖြစ်ပြီးရင်အဲ့တော့နေ့စဉ်ခင်ဗျားတို့ကိုလွှမ်းမိုးနှိပ်စက်နေတာကသိခြင်းတရားအမြဲချမ်းရံထားတာကဘာများနေစုနေလို့တဏှာများနေစုနေတယ်အမြဲလောင်မြိုက်နေတာကလောဘဒေါသမောဟဆိုတဲ့ကိလေသာမိနေမမြောက်မလောင်ဘူးလားအဲ့ဒီကိလေသာငြိမ်းလို့ရမရငြိမ်းနိုင်မငြိမ်းနိုင်ငြိမ်းနိုင်ပါဘူးဘုရားဘုရားဒီတရားနဲ့ဟောလိုက်ရောခုနကမဟာဒနာကုံငယ်ကြီးကတာဝေကလည်းရပြီးသောတာပန်ဒီသွားသောတာပန်ဒီသွားပြီဆိုတော့သူ့အတွက်တေခြင်းကိုကြောက်เสียရသူ့ဟာလူကိုလူသွေးလားလူသစ်စိတ်တည်းဖြစ်သွားတယ်လူသစ်စိတ်တည်းဖြစ်သွားတော့သောတာပန်လေးတည်တော့ဟိုမှာသောတာပန်ပဲပြန်မွေးရှင်းလားရှင်းပါတယ်အဲ့တော့သူ့အတွက်ဆုံးယုတ်เสียအကြောင်းရှင်းပါတယ်အဲ့တော့ခုခင်ဗျားတို့ဒီတိုင်းပဲနေရင်ချူချားတဲ့ဘဝကိုရမှာလားမရပါဘူးခင်ဗျားဒီတိုင်းပဲနေရမလားရအောင်ချူစားရအောင်ချူစားအဲ့တော့ခုလူသစ်စိတ်သစ်ဘဝသစ်ကိုရကြည့်ဘာရအောင်ယူရသီလသမားကြီးပြင်ညာဘယ်လိုယူမလဲဘာလဲယူအဲ့တော့ကံဆိုတာအတိတ်ကံလားယခုလုံးမဲ့ကံယခုလုံးမဲ့ကံကံလုံးတိုင်းဘာနဲ့ဆင်ခြင်းဘယ်လိုနဲ့ပြင်အားလုံးတော့ပေါ့ဘူးနော်ဒါပြီဒီနှစ်တစ်ချံကိုနော်ဦးစင်ကအချိန်မီလေးခင်ဗျားတို့အကျုံမှာညတို့ကျေးဇူးရှင်ဆရာတော်ဘုရားကသူကအပြောလည်းကောင်းမြတ်အဟောလည်းကောင်းဖြစ်ပါရဲ့ဒီမှာနေတဲ့ဓမ္မဂတိကလို့ခုမှကျုပ်ကသိရနော်လာပြီးတော့ဒီလေးရေးတယ်ပြောဖေရငါယူအမင်းတရားလာဟောပြီဘယ်တော့လို့မင်းပြေးလေရဲ့ကွာဒီနေ့မရဘူးဖေရနော်ဥဒ္ဓမင်္ဂလာတရားဝဲကဝါစုဥကတရားဆွဲတရင်ကျွတ်တာနဲ့တရားဝဲဆက်ဖက်တာနောက်နေ့ဝါစုဥဒီတခါတဲ့ဒီနေ့စာဆွဲပြီးမှထွက်တာအခုဒါကြားပေါက်သူမရရနော်ဘာလို့ပြောလို့ဆိုညီလေးတဲ့မင်းတရားဝဲပြေးရင်ပြေးမပြေးငါကိုကိုကိုတတ်တယ်ရတော့မှာတဲ့နော်လုတ်ဆွဲသွားဖို့ပြောပါလေရုပ်ကကြည့်နေတယ်လူကြီးဆိုတော့ပြောလို့လည်းမရဘူးနော်သူကဇာလန်းဆင်ပြီးကသွားတာကျုပ်အဘိုးကြီးဘယ်လိုဖြစ်လို့လို့ငါရွာလူတွေကိုမင်းတရားလာဟောမှရအောင်ပြင့်ပေးမယ်လို့ငါအာမခံထားတာအဲ့တော့မင်းမပြင့်ငါဒုက္ခရောက်တော့မှာဆိုတော့ဘုန်းကြီးတစ်ပါးပြန်တော်မူမှာဆိုလို့ကျုပ်ကအပြေးသွားလာဟောဒီနေ့နော်အဲ့ဒါကျွန်တော်တို့ကျေးဇူးရှင်ဒီကျေးဇူးရှင်ကြောင့်ကိုဒီတရားမနာရဘူးလားမနာပါဘူးဗျာလူဟောင်းစိတ်ဟောင်းတွေနဲ့ပဲတစ်တစ်ကူကြမလားလူသစ်စိတ်တစ်ပြောင်းကြိုးစားမလားလူသစ်စိတ်ပြောင်းကြိုးစားပါဗျာလောဘရှိနေတာကလူဟောင်းဟာညော့လူဟောင်းပါဗျာလူသစ်ဖြစ်စီလောဘပါဗျာအဲလောဘမရှိအောင်မလုံနိုင်ရင်တော့လောဘတော့မင်းပါဒေါသရှိတာလောဘပါဗျာဒေါသကိနေ
သောတာမရှိမရှိပါဗျာမောဟရှိလားရှိပါဗျာမောဟကိမရှိပါဗျာရှိပါဗျာရှင်းတယ်လားရှိပါဗျာဒါနဲ့လူသစ်စိတ်သစ်နဲ့နှစ်သစ်မင်္ဂလာမှာနော်မင်္ဂလာရှိသောနှစ်သစ်ဖြင့်အရိယာစခန်းကိုတက်လန်းကြရအောင်ဒီနေ့ကစပြီးသတိထားဝရိယဆိုင်ပညာနဲ့ကြီးကိုလဲကုန်တယ်ကြီးတို့ငါဘယ်နဲ့နေဦးမယ်လို့ရမ်းကြံမနေနဲ့ပြဲလို့ခန္ဓာကြီးကမြဲသလားမြဲပါဘူးအမြဲတမ်းလွမ်းမိုးနှိမ့်ဆက်နေတာကသိခြင်းတရားဟုတ်ကလားဒါဖြင့်အသိမဥခင်ဉာဏ်ဥအောင်ဆိုတော့သတိထားဝိညာဉ်ဆိုင်ပညာနဲ့ကြီးဘယ်သူကဘယ်သူကြီးကိုယ်ကိုယ်ကိုကြီးသူများလက်ညှိုးထိုးဖို့လားကိုယ်ကိုယ်ကိုကြီးဖို့လားကိုယ်ကိုယ်ကြီးခန္ဓာဘယ်နှပါခန္ဓာ၅ပါးကြီးမြဲသောတရားလားမမြဲသောတရားလားမြဲပါအားလုံးကဖြစ်ပြီးရင်ပြန်ပြပြီးပြတာပါသစ္စာသိတဲ့ဉာဏ်ကသိတာကဘူရိယဆိုတော့မေဃသစ္စာလာပြီဆိုလောဘဒေါသမောဟကိလေသာတွေလာအောင်မလားအဲ့တော့နောင်မြန်ချင်းစူးဝင်ခြင်းများနေရှိအောင်မလားရှိအောင်ဆိုတော့သမုဒယသစ္စာသေးတော့နောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကသိခဲ့တဲ့သစ္စာသေးချက်တွေပြန်နေကြိုက်မှသာလေးတန်လျာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလို့ရောပပေါ်ဆာသောသတိမလျှော့သောဇွဲလုံးကဝရိယလက်ကင်ထားပြီးတော့ဒီဗလဒီဘဝမှာရွေးချယ်ပိုင်ခွင့်ရှိတဲ့သုံးလမ်းမြုံလမ်းရင်မြုံလမ်းရင်ဒီလမ်းရွေးကြလွတ်လမ်းပိုင်ပိုင်လျှောက်ကြပြီးတော့နှစ်သစ်မင်္ဂလာမှာတန်လျာဝတ်ကကျွလွတ်ထွက်မြောက်ကြပါစေလို့ဆန္ဒပြုရင်းနဲ့နားကြသို့နဘာတော်သူတွေရာဓမ္မဂရိကဆရာတော်ဓမ္မတရားဓမ္မများနာကြပြီးရဲ့နော်နံပါတ်၄စီစဉ်ရာဓမ္မပူဇာမွေအများကောင်းသူမြတ်ကောင်းမှုဖြင့်မတည်ပြီးတော့လူထမ်းအပ်တဲ့ဓမ္မပူဇာမွေ၁၀ဒိန်းကိုအကျိုးတော်ဆောင်ဥတည်သူမှဆရာတော်ဘုရားဆက်ကပ်ပေးပါရန်ပန်ကြပါသည်